ဒီနေ့ကောင်းစဉ်ပေးထားတာက20 months ပါလပေါင်း20လပေါင်း20ရှိပါပြီ2020 မတ်လရှိရနေတဲ့တည်းကဆိုရင်လပေါင်း20ရှိသွားပါပြီသမ္မတဒေါ်နယ်ထရန့်ကဥရောပကနေပြီးတော့ခီးသွားတဲ့အားလုံးကိုသူ့နိုင်ငံကိုဝင်ခွင့်ပိတ်လိုက်တာလပေါင်း20ရှိသွားပါပြီဒီနေ့မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြန်ဖွင့်ပေးလိုက်တဲ့အတွက်ဥရောပကောင်းကင်ကလေပြန်နေအမေရိကန်နိုင်ငံကို UTV ချစ်တက်သွားကြပါပြီကျွန်တော်တို့ Heathrow Airport ဆိုရင်ဒါ British Airways နဲ့ Virgin Airways တို့က New York flight တွေကိုပြန်သွားပါပြီဆိုလိုချင်တာကကျွန်တော်တို့ COVID ဒီလ20ရှိပါပြီအခုဒီမပြီးနိုင်သေးပါဘူးသို့တော်လည်းဒီခီးသွားလာရေးတွေပြန်ဖွင့်ဖို့ကအလွန်အမတန်ရေးကြည့်ပါတယ်Trans-Atlantic လို့ခေါ်တဲ့ Atlantic သမုဒ္ဒရာဟိုဘက်ခြမ်းဒီဘက်ခြမ်းသွားလာရေးတွေအလွန်အမတန်အရေးကြီးတယ်မိသားစုတွေပြန်မယ်ပေါင်းစည်းဖို့ကောစီးပွားရေးလုပ်ငန်းတွေတွားဖို့လာဖို့ရောအဲ့ဒီအတွက်အမေရိကန်နိုင်ငံကိုဒီဥရောပကနေခီးသွားဖို့ဒီဘီလီယံရာနဲ့ချီပြီးဆုံးရှုံးမှုတွေဖြစ်ပြီးတော့မီလီယံနဲ့ချီတဲ့အလုပ်တွေဆုံးရှုံးနေပါတယ်ဆိုပြီးတော့ USI ကတစ်ချိန်လုံးပြောနေတာပါဘီလီယံရာနဲ့ချီတဲ့ဝင်ငွေတွေဆုံးရှုံးနေတာတော့ဒီနေ့နိုဝင်ဘာလ10ရက်နေ့မှာလပေါင်း20ရှိပါပြီအဲ့တော့အမေရိကန် US နိုင်ငံရဲ့လေပြန်မှုเนาะပြန်ဖွင့်လိုက်တာထိုနည်းလည်းကောင်းပဲကျွန်တော်ရွေးကောက်ပွဲလဲလပေါင်း20ရှိပါပြီနိုဝင်ဘာလရွေးကောက်ပွဲလပေါင်း20ရှိပါပြီပြည်သူတွေရဲ့အသေးချာမဲတပြားလဲလပေါင်း20ရှိပါပြီပြည်သူတွေရဲ့အသေးချာမဲတပြားတော့တတ်တင်ရှိပြီပေါ့ဒီကနတော့ပိတ်လိုက်တာကလ20ဒါပေမဲ့ကျွန်တော်တို့ပြည်သူတွေမဲပေးထားတာကတလတစ်နှစ်တင်ပြေးပြီပေါ့အဲ့တော့ဒီမတ်လ10ရက်နေ့ကနေပြီးတော့ဒီနိုဝင်ဘာ10ရက်နေ့အတွင်းမှာအဲဒီပါတီကယူကောက်ဝယ်နဲ့ပတ်သက်ပြီးပြင်ဆင်မှုတွေစားလုပ်နေပါပြီအဲဒီချိန်မှာလည်းမြန်မာနိုင်ငံမှာဒီကိုဗစ်လိုင်းကစတင်ရိုက်ခတ်နေပြီတိုးတော်လည်းအဲဒီချိန်မှာရှိတဲ့ရတအစိုးရကအတတ်နိုင်ဆုံးထိန်းချုပ်မှုတွေလုပ်တယ်မြန်မာနိုင်ငံမှာတော့ကုသမှုတွေမစားသေးပါဘူးတို့ဆိုလည်းပြည်သူတွေသတိအနေထားနဲ့နေကြသေးတယ်ပုံမှန်သွားလာနေတယ်ဒါပေမဲ့ဥရောပနိုင်ငံတွေမှာကဒီဝူဟန်မှာစဖြစ်လာပြီးတော့ဖြစ်တဲ့အတွက်ဝူဟန်နေအီတလီကနေစပိန်ကနေပြီးတော့ပြင်သစ်တဖြည်းဖြည်းကူးဆက်လာပြီး UK ကိုလည်းရောက်လာပြီး UK မှာတော့မတ်လ20ရက်နေ့မှာစတင်ပြီး lockdown စားလာပါပဲအဲ့တော့အမေရိကန်မှာလည်းဒီသမ္မတဒေါ်နယ်ထရန့်ကခီးသွားလာမှုတွေစပိတ်တာပဲဘာဥရောပကလာတယ်ဆိုပြီးတော့ဥရောပကိုပိတ်ချလိုက်တာဒါပေမဲ့တရုတ်ကလာတဲ့ flight တွေကတော့ဖွင့်ထားသေးတယ်အဲ့ဒီချိန်ကအဲ့တော့ဒီကျွန်တော်တို့ကိုဗစ်ကြီးကဥက္ကပါမှာ9 သန်းသိဆုံးသွားပါပြီသက်ဆုံးရှုံးမှုတွေဖြစ်ခဲ့တယ်ထရီလီယံနဲ့ချီတဲ့ပတ်စံတွေဆုံးရှုံးမှုတွေအများကြီးဖြစ်ခဲ့တယ်ဒါပေမဲ့ယနေ့ထိပဲ ongoing ပေါ့နော်ဒီကိုဗစ်ကြီးကဆက်လက်ဖြစ်ပွားနေတော့မယ်ဒါပေမဲ့ဒီလပေါင်း20အတွင်းမှာသိပ္ပံရဲ့တိုးတက်မှုတွေဖြစ်တဲ့အတွက်ကာကွယ်ဆေးတွေပေါ်လာပြီကုထုံးတွေပေါ်လာပြီအဲ့ဒီထဲမှာကုထုံးတစ်မျိုးဖြစ်တဲ့ပလတ်စမာပေါ့
plasma ဆိုတာကျွန်တော်တို့ဒီသွေးရည်ကြီးပါကိုဗစ်ကူးစက်ခံထားရပြီးဒီကူးစက်ပြီးယောဂပြောက်သွားတဲ့လူတွေမှာသူမှာ antibody ရှိတဲ့အတွက်သူ့ရဲ့သွေးကိုအလှခံပါတယ်အဲဒီကိုဗစ်ကူးစက်ခံထားပြီး antibody ထွက်နေတဲ့ကိုဗစ်ပိုးကိုနိုင်နှင်းထားတဲ့ခန္ဓာကိုယ်ရဲ့သွေးကိုသွေးကြီးထုတ်ပြီးတော့နောက်ထပ်ကိုဗစ်ကူးစက်မဲ့အနေရှိတဲ့ ICU ရောက်တဲ့လူတွေကို plasma နီးနဲ့သွေးစားထိုးပြီးတော့သွေးလဲပြီးတော့ကုထုံးလေပေါ်ခဲ့ပါတယ်ဒါပထမဆုံးပေါ်ခဲ့တဲ့ကုထုံးမှာအဲဒီချိန်မှာကာကွယ်ဆေးလည်းမထွက်သေးဘူးအခုလိုကုထုံးဆေးတွေ Remdesivir တို့လည်းမသေးကြသေးဘူးအဲ့လိုအချိန်မှာပထမဆုံးကုထုံးအနေနဲ့ဒီသွေးကြီးသွေးလှူခန္ဓာပါကျွန်တော်တော့လူလိုက်ပါသေးတယ်လူဖို့ဖြစ်ခဲ့သေးတာပေါ့ဒါပေမဲ့လူတဲ့နေမှာမလူပြည့်လိုက်ပါဘူးအဲ့တော့ကိုဗစ်ကိုကူးစက်ခံရတယ်ကူးစက်ခံရပြီးပျောက်သွားတယ်ပျောက်သွားတဲ့အခါမှာ antibody ထွက်တယ်အဲ့ဒီလူတွေကိုအလှခံတယ်အလှခံပြီးတော့အဲ့ဒီလူတွေကနေရလာတဲ့သွေးကိုသွေးကြီးထုတ်ပြီးတော့နောက်ထပ်ကိုဗစ်ကူးစက်မဲ့လူနာတွေကိုသွေးလဲပြီးတယ်ပေါ့အဲ့တော့နောက်ပိုင်းကျတော့အဲ့ဒီကိစ္စကအငင်းပွားမှုဖြစ်လာတယ်ဒီအကျိုးသက်ရောက်မှုမရှိဘူးပေါ့အကျိုးသက်ရောက်မှုမရှိဘူးဆိုတော့ပြီးခဲ့တဲ့နှစ်မှာလွန်ခဲ့တဲ့လပေါင်းများစွာကအဲ့ဒီကုထုံးကို UK နိုင်ငံမှာတော့ဆက်ပြီးတော့အသုံးပြုတော့ပါဘူးအဲ့ဒီကုထုံးဒီသွေးကြီးလဲရင်လဲဒီတက်ပြီးတော့အဖက်မဖြစ်ဘူးပြောချင်တာကကာဝစီမထိုးရသေးတာဖြစ်တဲ့အတွက်ဒီချိန်မှာကာဝစီမပေါ်သေးပါဘူးကုသခံရတဲ့လူရဲ့သွေးကအချိန်ကြာလာတဲ့အမျှပေါ့နော်ဒီခန္ဓာကိုယ်က antibody ထွက်တာကအင်အားနည်းသွားတာဖြစ်တဲ့အတွက်အဲ့ဒီသွေးကြီးကိုယူရင်လဲတော့ကုတဲ့လူနာမှာအကျိုးသက်ရောက်မှုသိအများကြီးမရှိဘူးဆိုပြီးတော့သူတို့တွေ့ရှိသွားတဲ့အတွက်အဲ့ဒီကုထုံးကိုသူတို့ရက်လိုက်ပါတယ်ဒါပေမဲ့မနေ့ကတွေ့ရှိမှုတစ်ခုမှာတော့အဲ့ဒီကုသခံထားရပြီး antibody ထွက်တဲ့လူရဲ့ကိုသွေးကြီးလှူထားတဲ့လူတွေကိုရဲ့ antibody နဲ့အဲ့ဒီလူကိုပဲအဲ့ဒီသွေးကြီးလှူထားတဲ့လူကိုပဲကာကွယ်ဆေးထိုးပြီးတဲ့အချိန်မှာထပ်ဆန်းတဲ့သွေးပေါ့နော်သွေးကိုထပ်ယူတယ်ကာကွယ်ဆေးမထိုးခင်မှာအဲ့ဒီကုသခံထားတဲ့လူပေါ့နော်ကုသခံထားတဲ့ antibody ထွက်တဲ့လူကာကွယ်ဆေးမထိုးခင်မှာသူသွေးကိုယူတယ်ပြီးတော့ကာကွယ်ဆေးထိုးပြီးတဲ့အခါမှာသူ့သွေးကိုထပ်ယူတယ်အဲ့နှစ်ခုကိုသူတို့နှိုင်းယှဉ်လိုက်တဲ့အခါမှာအဲ့ဒါကိုလူနာ12ယောက်နဲ့ပေါ့နော်အတိအကျ12ယောက်နဲ့လားအယောက်20လောက်သူတို့စမ်းသပ်လိုက်တဲ့အခါမှာကာကွယ်ဆေးထိုးပြီးတဲ့အချိန်မှာလူတဲ့သွေးရည်ကြီးကပို့ပြီးတော့အကျိုးသက်ရောက်မှုရှိတယ်ဘာဖြစ်လို့လဲဆိုတော့ antibody ကပို့ပြီးတော့ထိုင်မာတာကိုတွေ့ရတယ်အဲ့ဒီတွေ့ရှိချက်ကိုသူတို့တွေ့ရှိတဲ့အခါကျတော့သူတို့ဘာကိုကောက်ချက်ချလိုက်တယ်ဆိုတော့ကာကွယ်ဆေးထိုးပြီးသွားရင်ထွက်လာတဲ့ antibody ဟာပို့ပြီးတော့အကျိုးသက်ရောက်မှုရှိတယ်ယောဂပြန်မကူးစက်နိုင်ဘူးဆိုတဲ့ antibody သူ့မှာထွက်လာတဲ့ခုခံအားတွေပို့ပြီး stronger ပေါ့နော်ပို့ပြီးတော့ကောင်းလာတယ်ပို့ပြီးတော့ပြင်းလာတယ်ဆိုပြီး antibody ပို့ကောင်းလာတယ်ဆိုပြီးတော့သူသိပ္ပံရဲ့ဒီနိုင်ရှင်ချက်ပေါ့သူတေသနာတွေ့ရှိချက်တစ်ခုကိုမနေ့ကထုတ်ပြန်ပါတယ်ဆိုလိုချင်တာကကာကွယ်ဆေးသည် effect ဖြစ်တယ်ကာကွယ်ဆေးထိုးဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုနောက်ထပ်သက်သေတစ်ခုနဲ့သူတို့တွေ့ရှိကြတာကိုမနေ့ကသူတေသနာစာတမ်းဆောင်ကိုဖတ်ရပါတယ်အဲ့တော့တခါဒီကာကွယ်ဆေးကုထုံးတွေလည်းပေါ်နေပြီကုသတောက်ဆေးတွေလည်းပေါ်နေပြီဖြစ်တဲ့အတွက်ကာကွယ်ဆေးကဒီနိုင်ငံမှာထိုးဖို့လိုအပ်နေတယ်ကျွန်တော်တို့နိုင်ငံကကျန်းမာရေးဝန်ကြီးဌာနကတော့ကျန်းမာရေးဝန်ကြီးကတော့မနေ့ကပြည်သူတွေကိုလှုပ်ဆောင်နေပါတယ်တတိယကြိမ်ကာကွယ်ဆေးထိုးလို့ရတဲ့လူတွေဥပမာအခုဆိုကျွန်တော်တို့ဒီနိုင်ငံမှာဆိုအသက်45အထက်ကိုတတိယကြိမ် booster ချက်တွေကိုထိုးပေးနေပါပြီထိုးတဲ့လူတွေအများဆုံးထိုးကြပါဒါပေမဲ့သူပြောတာကထိုးခွင့်ရတဲ့လူရဲ့60%နဲ့40%ကမထိုးပါဘူးတဲ့အမြင့်ဆုံးဒီတတိယကြိမ်ကာကွယ်ဆေးလာထိုးကြပါပေါ့မနေ့ကဆိုရင် UK နိုင်ငံမှာ positive လူနာ3000သေဆုံးတဲ့လူ60ရှိပါသေးတယ်အဲ့တော့ booster jet ထိုးတဲ့လူတွေအမြင့်ဆုံးလာထိုးကြပါမထိုးဘူးဆိုရင်တော့ Christmas ကာလမှာအခုနှုံးနဲ့ကူးစက်နေရင်ငါတို့ lockdown ဖြစ်နိုင်ပါတယ်ဆိုပြီးတော့မနေ့ကကျွန်တော်တို့ကျမကြီးဝန်ကြီးကတော့တတိပေးပါတယ်ပြီးတော့အမေရိကန်နိုင်ငံမှာလည်း
အသက်အရွယ်ကြီးတဲ့လူပေါ့နော်16နှစ်အထက်ကာကွယ်ဆေးထိုးနိုင်တဲ့လူရ80ရာခိုင်နှုန်းလက်ကာကွယ်ဆေးထိုးပြီးတာဖြစ်တဲ့အတွက်သူတို့နိုင်ငံမှာလည်းအခုစိတ်ချရတဲ့အတွက်အခုလိုပေါ်တာတွေပြန်ဖွင့်ပေးတာပေါ့အဲ့တော့ဒီ new normal life ဖြစ်တဲ့အတွက်ဒီကျွန်တော်တို့ဒီ covid နဲ့အတူတူရှင်တွဲနေထိုင်ရအောင်ပါအဲကြောင့်နိုင်ငံတွေကတော့ဒီကာကွယ်ဆေးကိုဆက်လက်ပြီးတော့ထိုးပေးနေတယ်ကုထုံနေသူတို့သူတင်တာတွေ့ရှိချက်တွေတွေ့နေတယ်ဒီနေရာမှာကျွန်တော်ထောက်ပြခြင်းနဲ့အချက်ကကဘာကြီးကဒီတိုင်းငြိမ်မနေပါဘူးထိုင်မနေပါဘူးသိပ္ပံပညာကလည်းငြိမ်မနေပါဘူးသူသေသနာပြုချက်များကလည်းငြိမ်မနေပါဘူးဆိုလိုချင်တဲ့ကလွန်ခဲ့တဲ့လ2020မတ်လမှာကိုဗစ်နဲ့ပတ်သက်ပြီးသိတဲ့အသည့်တရားကဘာကြီးမှာသိပ္ပံပညာရှင်တွေသိတဲ့အသည့်တရားကာကွယ်ဆေးနဲ့ပတ်သက်တဲ့ဒီမသေးချာမရေရာမှုတွေအဲ့ဒီသိတဲ့အသည့်တရားနဲ့မြန်မာနိုင်ငံမှာရှိတဲ့ဆရာဝန်တွေသိပ္ပံပညာရှင်သိတဲ့အသည့်တရားတွေအတူတူပဲဒါပေမဲ့လ20ကြာတဲ့အခါမှာဒီလိုနိုင်ငံကြီးတွေမှာရှိတဲ့တိုးတက်တဲ့နိုင်ငံတွေရဲ့သိပ္ပံပညာရှင်တွေကအများကြီးသိသွားပြီကိုဗစ်အကြောင်းကိုကောင်းကောင်းသိသွားပြီကိုဗစ်ပိုးဆိုတာဘလို့တိုက်ခိုက်တယ်လို့သိသွားပြီကိုဗစ်ပိုးတွေဘလို့အသွင်တွေပြောင်းတယ်အဲ့ဒီအသွင်ပြောင်းတဲ့အချိန်မှာခန္ဓာကိုယ်ကိုဘလို့တိုက်ခိုက်တယ်ဘယ်အဆုတ်ကိုဘလို့တိုက်ခိုက်တယ်အဲ့ဒီထဲမှာရှိတဲ့သူတို့ကတော့ဒီလေးလာတယ်ပေါ့ဒီအန်တီဂျင်တို့ကျွန်တော်တို့ဒီပရိုတိန်းတို့ဘာတွေဘလို့ရှိတယ်သူတို့သေချာသိသွားပြီအဲ့ဒီကနေပြီးတော့ကာကွယ်ဆေးကိုလည်းသူတို့တွေ့သွားပြီအဲ့ဒီကာကွယ်ဆေးကနေမှတခါကတော့လို့ antibody monoclonal လို့ဆိုတဲ့ antibody ထိုးဆေးတွေလည်းတွေ့သွားပြီတခါအဲ့ရနေတောက်ဆေးတွေလည်းသူတို့ရလာပြီအဲ့ရနေမှာကျွန်တော်ရှင်းပြသလိုကိုဗစ်ပိုးကာကွယ်ဆေးမထိုးခင်လူနဲ့ကာကွယ်ဆေးထိုးပြီးတဲ့လူရဲ့ antibody tracing နှုန်းကဘယ်နေရာမှာဘယ်အစိတ်ပိုင်းကဘယ်လောက်တက်သွားပြီသူတို့အများကြီးသိသွားပြီဒါပေမဲ့ကျွန်တော်တို့နိုင်ငံမှာတော့2020နိုဝင်ဘာလအတိုင်းဘာမှမသိသေးဘူးဘာမှလည်းမတွေ့ရှိဘူးဘာမှလည်းမစမ်းသပ်ဘူးအဲ့ဒါအာဏာရှင်နိုင်ငံများပဲသိပ္ပံကိုတိုးတက်အောင်မလုပ်ထားဘူးဒီသူတေသနာပြုလို့မရဘူးလားသိချာမလုပ်ထားဘူးလူတွေကျမ်းမာရေးနဲ့ပတ်သက်ပြီးမလုပ်သေးဘူးအဲ့တော့သူများတွေက2020မှာဒီကိုတဲ့သူနဲ့သိတဲ့အသိဉာဏ်အတူတူပဲဒါမဲ့အခုအလား20ကြာတဲ့အချိန်မှာသူတို့ဒီအများကြီးသိသွားပြီကိုကငကိုကဒုံရင်းပဲဒီတော့ပဲလွန်ခဲ့တဲ့အနှစ်250ကကမ္ဘာကြီးမှာစက်မှုဒေါ်လာရေးတွေဖြစ်တယ်အုပ်ချုပ်ရေးရန်တရားတွေအပြောင်းလဲတွေဖြစ်တယ်ကမ္ဘာစစ်ကြီးတွေဖြစ်တယ်ပြီးတော့အုပ်ချုပ်မှုရန်တရားအပြောင်းလဲတွေနဲ့စီးပွားရေးလူမှုရေးအပြောင်းလဲတွေအများကြီးဖြစ်တယ်ကိုရီးယားတော့လွန်ခဲ့တဲ့နှစ်250အတွေးခေါ်တိုင်းပဲဘယင်စနစ်နဲ့လက်နက်ရှိတဲ့လူကအနိုင်ယူအဲ့ဒီလက်နက်ရှိတဲ့လူကိုအုပ်ချုပ်သူဒူရန်စာကိုစန့်ကျင်လာသူများအားလုံးဒီနိုင်ငံတော်ပုံကမှုနဲ့905ထုတ်အကုန်လုံးဖမ်းဆိုတဲ့အတွေးခေါ်အဟောင်းတိုင်းပဲကြံခဲ့တော့မယ်ယနေ့ထိအဲ့ဒါကိုအငင်းပွားနေပြီးတော့အဲ့ဒီစနစ်ကိုပဲသွတ်သွင်းဖို့စူးစမ်းနေတဲ့လူဖွဲ့စည်းဖြစ်ရှိနေတော့မယ်ဆိုလိုချင်တာကကဘာကြီးနဲ့အမိကဘာကြီးလူသားတွေပြောင်းလဲနေမှုနဲ့အညီပြောင်းလဲဖို့မစင်စားပဲအဲ့ဒီလူသားတွေပြောင်းလဲနေမှုကိုတချို့သောအရာတွေကိုပဲကိုနဲ့သက်ဆိုင်အောင်ယူသုံးပြီးတော့အဲ့ဒီကဏ္ဍတော့ကအာဏာရှင်စနစ်နဲ့တိုင်းပြည်ကိုဒီတိုင်းပြည်သူတွေကိုဆောက်ရှောက်ရမယ်ဆိုတဲ့အသည့်တရားမရှိဘူးစီးပွားရေးကိုဘလို့ကောင်းအောင်လုပ်မယ်ဆိုတဲ့အသည့်တရားမရှိဘူးတိုင်းပြည်ကိုဘလို့ကောင်းအောင်သူများနိုင်ငံနဲ့အပြိုင်တိုးတက်အောင်သူများနိုင်ငံနဲ့အပြိုင်စင့်တန်းတွေမြင့်လာအောင် quality of life တွေမြင့်လာအောင်အုပ်ချုပ်မှုစနစ်ပြောင်းပြီးမှပြည်သူတွေအတူအသွားမယ်ဆိုတဲ့အသည့်တရားတွေမရှိတဲ့ပဲနဲ့ပြောချင်တာကမိုက်တွင်နဲ့နေတုံးမယ်အဲ့ဒါကဘာကြီးမှာကျွန်တော်တို့ကြံခဲ့တဲ့အကြောင်းရင်းပဲအခုဒီလ20အတွင်းမှာကိုလည်းထက်ကြံခဲ့တယ်နောက်လည်းကြံအောင်မှာဒီတိုင်းတော့လ20ပဲကြည်ဒါလက်ရှိအဖြစ်ကိုပြောတာလွန်ခဲ့တဲ့လ20ကကဘာကြီးဒီကိုဗစ်ပိုးအသစ်ကိုပြောချင်တာကရန်သူအသစ်ကိုတွေးတာအဲ့ဒီအချိန်မှာအဲ့ဒီရန်သူအသစ်ကိုတိုက်ခိုက်ဖို့အတွက်နီးမျိုးစုံနဲ့ကြိုးစားတာအဲ့ဒီအတွက်သူတို့ဒီအခြေခံကောင်းတဲ့အကုန်ရှိထားပြီးအဲ့ဒါတွေအတွက်လေလွန်ခဲ့တဲ့အနှစ်90လုံးအနှစ်100လုံးမှာသူ့နိုင်ငံလူနေမှုစနစ်သိပ္ပံပညာရေးစနစ်စီးပွားရေးစနစ်လူမှုရေးစနစ်သူတင်နာပြုလို့စနစ်တွေအားလုံးကိုအစင်းသိလှုပ်ထားတဲ့အခါမှာသူတို့တွေကအဲ့ဒီတော့သူလဲ
ကိုလည်းကိုဗစ်ပိုးကြောင့်ဘာမှမသိဘူးသူလည်းဘာမှမသိဘူးဒါပေမဲ့လ20ကြာတဲ့အချိန်မှာသူတို့က expert ဖြစ်သွားပြီအကုန်သိသွားပြီပါဇက်နဲ့သိတာမဟုတ်ဘူးရမ်းပြောတာမဟုတ်ဘူးဆိုလိုချင်တာကကင်ဆာဖြစ်တယ်ဟာကင်ဆာပဲကွာမန်းလိုက်ပျောက်တယ်ဘယ်သူကိုပြောလိုက်ဘာလို့ပေးလိုက်ပျောက်သွားမယ်ဟိုအမြင့်ဖူးလေးတွေးလိုက်ပျောက်သွားမယ်စဉ်းစားတဲ့ mentality ကိုပြောချင်တာ mindset ကိုအဲ့ဒီပြောတဲ့လူတွေကမန်းတဲ့လူတွေတော့မဟုတ်လေသူ့နဲ့သွားပြီးတွေ့တယ်သူကပြောရမလဲလူတွေကတော့ဟိုအစ်စ်ဒီဒီတစ်ဦးတွေ့တဲ့ချိန်မှာပျောက်သွားမယ်ဘာနဲ့သူကတက်တည်လို့ပြီးပြောနေတာလေဘာသက်သေအထောက်ထားမှမရှိပဲ fake ဆိုတဲ့ယုံကြည်ချက်တစ်ခုတော်၎င်းတို့ဒီမဟုတ်ရန်တမ်းပြီးတော့ဟိုအမြင့်လေးတောက်လိုက်ဟိုအရွက်လေးပြုတ်သွားလိုက်ဒါပေမဲ့အဲ့ဒီအောက်တာတောက်လိုက်ရင်ပျောက်သွားမယ်ဆိုတဲ့သူသေသနာပြုချက်လက်တွေ့ဘယ်နေရာပျောက်ထားပြီးပြီလဲအဲ့ဒီပျောက်သွားတဲ့ချက်ပဲအဲ့ဒီစေးတောက်တော့ဘလို့ပျောက်သွားတာလဲအဲ့ဒီစေးတောက်လိုက်လို့အဲ့ဒီသူပြောတဲ့အသိရွယ်ပဲတောက်တိဥပဲတောက်ဘာရွက်ပဲပြုတ်သွားတော့တွေးပဲလေးလေးကိုပြီးဒီကင်ဆာရောဂါကြီးပျောက်သွားပြီဆိုတဲ့ Facebook မှာဒါအရင်တော့တစ်ချိန်လုံးပေါ်ခဲ့တာဘယ်မှာလဲတက်သေးအဲ့ဒါကိုပြောတဲ့လူကလည်းပြောတဲ့အချိန်မှာလက်ခံတဲ့လူကလည်းအဲ့ဒါကိုတက်သေးအထောက်ထားနဲ့စစ်ဆေးရမယ်ဆိုတဲ့ monitoring စစ်ဆေးချက်ပေါ့လူကိုလည်းလက်မခံမင်းနဲ့ပြောတဲ့လူကလည်းပြောတယ်ယုံတဲ့လူကလည်းယုံတယ်အဲ့ဒီအတွေးခေါ်နဲ့အဲ့ဒီ mindset သွားတဲ့ဥစ္စာကကဘာကြီးနဲ့ကြံနေတာပြောချင်တာကကိုဗစ်ပိုးပြောက်တယ်ဘာနဲ့ပြောက်တာလဲဘယ်လိုပြောက်တာလဲဘာယောဂနဲ့ပေါက်တယ်လဲဘာအဓိကကိုဗစ်ပိုးကိုပြောက်အောင်ကာကွယ်စေမထုတ်ခင်ကိုဗစ်ပိုးဆိုတာဘာလဲအရင်သိအောင်လုပ်အောင်ပါလေကိုဗစ်ပိုးဆိုတာဘာလဲအဲ့ဒီကိုဗစ်ပိုးမှာဘာတွေပါတယ်လဲအဲ့ဒီကိုဗစ်ပိုးမှာပါတဲ့ဟာနေပြီးတော့ဘယ်တာကိုခန္ဓာကိုယ်ထိခိုက်တယ်လေခန္ဓာကိုယ်ထိခိုက်တဲ့အခါမှာအဲ့ဒီခန္ဓာကိုယ်ထိခိုက်ဖို့ဘာနဲ့ကာကွယ်ရမလဲဆိုတဲ့အသေးစိတ်တွေကိုလေ့လာပြီးတဲ့အခါမှာအဲ့ရနေမှာတခါအဲ့ဒါကိုတားဆီးနိုင်တဲ့ကိုကနာတော့ဒီယောဂရဲ့ဇင်းမြင့်နဲ့ယောဂပိုးရဲ့တိုက်ခိုက်ပုံကိုအသေးစိတ်သိမှသာလေဘယ်နေရာကိုတော့လာကိုလာပြီးထိခိုက်မှာပြအဲ့ဒါဘလို့ကာကွယ်ရမယ်အဲ့ဒါကိုဘာနဲ့ပြန်လုပ်ရမယ်ဆိုတာကိုစေးတွေထွင်နေစေးတွေထွင်ပြီးမှလက်တွေစမ်းသပ်တယ်စမ်းသပ်ပြီးတဲ့အခါမှာလူသားတွေနဲ့စမ်းတယ်လူနာတွေနဲ့တကယ်စမ်းတယ်ပြီးတော့တဲ့အခါမှာအဲ့ရလက်ကိုမှတေချာပြီးမှဒီရလက်တွေကောင်းတယ်တော့မဟုတ်ရင်လည်းရလက်မကောင်းဆိုသူတို့စေးကိုအချိုးတွေအချိုးစားပြန်ပြင်မှာပေါ့ကျင်ညာပြီးတော့မှကာကွယ်စည်းဒီ public ကိုအရေးပေါ်သုံးဝပြုတယ်ဆိုပြီးတော့စစ်ဆေးပြီးတော့ peer review လို့ခေါ်တယ်စစ်ဆေးပြီးမှကာကွယ်စည်းထုတ်တာရောင်းတာတော့ဘုံကအစစ်စင်သွားတာရမ်းပြောတာမဟုတ်ဘူးလက်ခံတဲ့လူကလည်းရမ်းပြီးလက်မခံဘူးအချက်လက်ကိုကြည့်တာကျုံနေတကောင်းမယ်လीဂျိုဘိုင်ရှင်စနစ်ကြီးကိုကျွန်တော်တို့တွားမယ်ဘယ်ကိုထိခိုက်တယ်လဲဘယ်နေရာကိုထိခိုက်တယ်လဲလူဖွဲ့စည်းကိုအဲ့ဒါကိုဘယ်လိုကာကွယ်မလဲဘယ်မှာလဲကာကွယ်စီဘာနဲ့ကာကွယ်မလဲအဲ့ဒီကာကွယ်စီရောထိရောက်သလားမထိရောက်ဘူးလားအဲ့ဒီကာကွယ်စီထိရောက်မှုကိုကြည့်ပြီးမှဒီကာကွယ်စီကိုအသိမှပြုတင်သလားမပြုတင်ဘူးလားဒါလို့သွားတာလीဆိုလိုချင်တာကကိုဗစ်ပိုးကိုတေချာသူတေသနာမလုပ်လိုက်ဘူးကိုဗစ်ပိုးဖြစ်ရင်တော့ဥပမာဒီအသိရွက်တစ်ခုတိအုပ်တစ်ခုကိုတောက်လိုက်ဘယ်နေရွက်ဒီရေကန်းချက်လိုက်အဲ့ဒီရေကန်းချက်ပြီးတော့အဲ့ဒီရင်းနဲ့ရောဘာရောအဲ့ဒါပြီးအဲ့ဒါကိုတောက်လိုက်ကောင်းသွားမယ်ဘယ်နှချိန်တောက်ရင်ဘယ်လိုကောင်းသွားမယ်တက်တာသွားမယ်တော့မဟုတ်လေအကောင့်တိုင်းအုံဖတ်ဆိုကောင်းသွားတယ်ပျောက်သွားတယ်ကင်ဆာကိုနိုင်သွားတယ်ကိုဗစ်ပိုးကြီးနိုင်သွားတယ်သူတို့အဲ့တော့ပြောကြတယ်ဘာရွက်ကိုပျောက်သွားလိုက်ရင်ဘာဖြစ်တယ်ဘယ်တာကိုငုံလိုက်ရင်ဘာဖြစ်တယ်အမျိုးစုံပြောကြတယ်အဲ့တော့ငါတို့ကိုဖြစ်ဖို့ကုနေတာပဲကုတုံးကြည့်နေတာပဲပျောက်တာငါမသိဘူးလေဒါပေမဲ့ငါတို့တွေ့တယ်ကုနေတာပဲဒါပေမဲ့အဲ့ဒီကုတုံးကတေချာသူတေသနာလုပ်ထားတာလေမသိဘူးလေထုံးနေလို့ကိုပဲအာနာရှင်ကိုငါတို့လုပ်နေတာပဲငါတို့ကာဝယ်စီးတွေထုတ်နေတာပဲကာဝယ်စီးကိုကာဝယ်ပြီးတော့လုပ်နေတာပဲတော်လန်ရေးတွေလုပ်နေတာပဲဆန္ဒပြပွဲတွေလုပ်နေတာပဲအောင်မြင်တော့မသိဘူးငါတို့ဒီအာနာရှင်ကိုတော်လန်မဲ့ကာဝယ်စီးရောထွက်နေတာပဲဒါပေမဲ့တေချာသူတေသနာမလုပ်ပဲတေချာကနလိုအားလို့လက်မခံမဲနဲ့မလုပ်ထားတဲ့ခါကျတော့အဲ့ဒီအာနာရှင်လည်းမပြောက်ဘူးကိုဗစ်လည်းမပြောက်ဘူးကင်ဆာရောဂါလည်းမပြောက်ဘူး
ဒီဘက်မှာကြတော့စတိတကျသေချာစဉ်းစားပြီးတော့ကိုဗစ်ပိုးရဲ့အနေအထားကိုသေချာလေ့လာတယ်ကိုဗစ်ပိုးကိုအရင်ခွဲခြားစိတ်ဖြာတယ်အဲ့ဒီကိုဗစ်ပိုးကခန္ဓာကိုယ်ကနေဘယ်လိုသွားလဲဆိုတော့အသေးစိတ်လေ့လာထားတဲ့ဒီပညာတွေရှိတယ်ငကိုကလည်းရှိပြီးသားအဲ့ရတဲ့စိတ်မှာကိုဗစ်ပိုးဒီခန္ဓာကိုယ်ရဲ့ဘယ်နေရာကိုထိခိုက်တဲ့ခါကျရင်ခန္ဓာကိုယ်မှာရှိတဲ့ဘာဆဲညာဆဲပေါ့တီဆဲဘီဆဲအဲ့ဒါတွေပေါ့အဲ့ဒီဆဲတွေအားလုံးကနေပြီးတော့အဲ့ဒါကိုထိရဲ့အဲ့ဒီဆဲကငါတို့ဘယ်လိုတတ်မယ်ဆိုတဲ့ဟာနဲ့ခဏတော့အပြင်မှာရှိတဲ့သူတို့တွေ့ရှိထားတဲ့ဒီတရတုဖုပဲဖြစ်ဖြစ်ဒီဓာတုဗေဒဆေးရည်ပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ပေါ့တို့အခုပြောတဲ့ကဏပေါင်းနေ MRI နီးပဲဖြစ်ဖြစ်အဲ့ဒါတွေကကြည့်ပြီးတော့မှအဲ့ဒီကဏတော့ကိုဗစ်ပိုးပါတွေ့လာတဲ့အဲ့ဒီဆဲနဲ့အဲ့ဒီပဲဆဲကိုဓာတ်ခွက်ကမ်းမှာကိုအရင်စမ်းသပ်လိုက်တာကျုပ်လေးနေနဲ့ထည့်ပြီးတော့ဟာဒါဆိုရင်တော့ဒီပိုးကောင်လေးကတိတ်သွားပြီโอเคတိတ်သွားပြီဆိုရင်အေးဆေးကိုတရိတ်ဆန်နေနဲ့စာဆန်းတယ်ပြီးမှတခါတကယ်ဖြစ်နေတဲ့လူနာတွေနဲ့ဆန်းတယ်မဖြစ်တဲ့လူနာနှစ်ခုရှင်ဆန်းတာပလာစီဘိုလေကျွန်တော်ပလာစီဘိုပြောပြပါတယ်အဲ့လိုဆန်းပြီးတော့မှအချိန်ကြီးကိုစောင့်ကြည့်တယ်ဒါကြောင့်ကာဝစီထွက်တာကအုံဖော့ဆိုမြင်အောင်အချိန်ပေးရမှာတလား3လအဲ့ဒါမှတခါကဘာမှာရှိတဲ့လူသားမျိုးနဲ့မျိုးစုံတွေလူမျိုးစုမတူဘူးတိုင်းသားတွေမျိုးစုံရှိတယ် background မျိုးစုံရှိတယ်ကြားမှမတူဘူးကလေးငယ်ရှိတယ်အသက်အရွယ်မျိုးစုံရှိတယ်ခေါ်ကြတော့စမ်းသပ်တဲ့လူတွေကလည်းဒီလိုအရွယ်ဆုံးလူမျိုးစုံဖြစ်အောင်တစ်ကဘာလုံးမှာလိုက်စမ်းသပ်ရတော့တာဘယ်လိုပြောမလဲစမ်းသပ်ကြတဲ့လူတွေရွေးရတာအဲ့ဒီအချိန်ကမှအဲ့ဒါဒီစမ်းသပ်ပြီးတဲ့ခါကျမှဟိုအသက်16နှစ်အထက်ပဲစမ်းသေးတဲ့အတွက်အောင်မြင်သွားတဲ့ခါကျတော့အသက်16နှစ်အောက်ကလေးတွေမပါသေးဘူးဆိုမထုတ်ပြီးသေးတာသူတို့အဲ့တော့စစမ်းတာလူကြီးနဲ့စစမ်းတာဒီလိုမျိုးအစစ်စစ်စမ်းသပ်မှုတွေလုပ်ပြီးမှအဲ့ဒီတွေးရှိချက်များကိုသေချာသုတေသနာပြုပြီးသေချာရေးထားပြီးမှအဲ့ဒီတွေးရှိချက်ကိုမှကဏ္ဍတော့ကအစိုးရကသတ်မှတ်ထား regulator ခေါ်တဲ့အစိုးရကစေဝါသိမှတ်ပြုပြီးဌာနကိုစာရွက်စာတမ်းတင်လိုက်ကြမှာသူတို့အဲ့တော့သေချာလေ့လာတယ်ပြီးတော့သူတို့ပြောတဲ့သိပ္ပံပညာအချက်လက်နဲ့သူတို့ဒီစစ်ဆေးတဲ့လူတွေကိုလည်းခဏတော့စေးတီထွင်တဲ့လူလိုပဲအသိပညာသူ့မှာလည်းရှိတယ်သူ့မှာလည်းအတွေ့အကြုံရှိအဲ့နှစ်ခုကိုနှိုင်းယှဉ်ပြီးမှဒါတော့ဖြစ်နိုင်တယ်ဒါတော့မှန်တယ် FDA ပေါ့အမေရိကန်နိုင်ငံမှာဆိုရင် Food and Drug Authority ကနေပြီးတော့အစားအသောက်နဲ့ဆေးဝါးကုတ်ကဲဌာနပေါ့ဗမာလေးပြောရင်တော့အဲ့ဒီဌာနကနေပြီးတော့အတိမတ်ပြုပြီးပြည်သူကိုသုံးမိတာဒါကြောင့်သုံးမိလိုက်တဲ့ဘာဖြစ်မလဲသူတို့ဒီသေချာစနစ်တကျသူတေသနာလှုပ်ထားတဲ့ဥစ္စာဖြစ်တဲ့အတွက်သူတို့သိထိုးတဲ့အခါမှာကုသမှုနှုန်းကတဖြည်းဖြည်းကျသွားတယ်သေဆုံးနှုန်းကျသွားတယ်ဆေးရုံနှုန်းကျသွားတယ်ဒါပေမဲ့ကတော့အပင်မြောင်းတွေဖြစ်လာတဲ့ဒီကာဝစီကထိုးနေတတ်တာနေသေးတယ်ပြည်သူတွေရတာယုံကြည်ကြည်နဲ့သူတို့ထိုးပေးတဲ့အတိုင်းအခုလိုလူ100လုံးထိုးထားပြီဆိုအခုဒီနိုင်ငံနဲ့ AACC ဝိုင်းလှုပ်ရှားလို့ရတယ်ဒါပေမဲ့လူသားတွေမှာအတွေ့အကြုံမျိုးရှိတဲ့အခါကျတော့လူကြီးရဲ့100ရဲ့20ရာခိုင်နှုန်းမထိုးဘူးစွန့်ညင်းနေတဲ့အခါကျတော့အဲ့တော့အဲ့ဒါမျိုးတွေကြောင့်လေဘယ်လိုမှလှုပ်လို့မရတဲ့အခါကျတော့နောက်ဆုံးကြတော့ကူးစက်မှုတွေဖြစ်တဲ့အခါကျတော့စီးပွားရေးတွေထိခိုက်နေတာဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်စီးပွားရေးထိခိုက်လေပြစ်ထားလို့မရဘူးလေကိုနိုင်ငံသားပဲအဲ့ဒီခါကျတော့တခါတောက်ဆေးတွေထပ်တွေ့တယ်တောက်ဆေးထပ်တွေ့သူစင်နာတွေလှုပ်တဲ့အခါမှာဥတောက်ဆေးတွေပါထွက်လာပြီပြောချင်တာကမှန်ကန်နီးလန်းနဲ့မှန်ကန်ဖြည့်ရှင်းတာအဲကြောင့်မှန်ကန်တဲ့အဖြေရတယ်မှန်ကန်တဲ့အဖြေကနေတိုးတက်မှုရတယ်အောင်မြင်မှုတွေရပါလားအဲ့တော့ကိစ္စရဲ့တစ်ခုကို problem solving လုပ်တဲ့နေရာမှာတေချာမှန်ကန်တဲ့လီးနဲ့သူ့တည်တနာခွဲခြားစိတ်ပြန်ပြီးမှန်ကန်တဲ့လီးနဲ့မှန်ကန်တဲ့လမ်းနဲ့တုတ်ပြန်မှသာလေခဏတော့ကိုဗစ်ပို့လို့ပဲမှန်ကန်အဖြေတစ်ခုကိုရမှာ UK နိုင်ငံမှာပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်ပြောသလိုပဲလွှတ်တော်မှအိုဝင်နဲ့ပတ်သက်ပြီးလွှတ်တော်မှာမဲခွဲမှုတွေလုပ်တယ်လွှတ်တော်မှက lobby လုပ်တယ်ခေါ်တာပေါ့ဒီမှာတော့ကုမ္ပဏီတစ်ခုမှာ consultant လုပ်တယ်ပေါ့အကြံပေးပေါ့ဟိုတပတ်မှာ1ရက်လောက်လုပ်ရမယ်ဒါပေမဲ့ပတ်စံအများကြီးရတယ်အဲ့ကနေပြီးမှအစိုးရရဲ့တင်တာခေါ်တာပေါ့အစိုးရရဲ့လုပ်ငန်းတွေရှိတယ်အစိုးရရဲ့ဒီဟိုနေပတ်သက်တဲ့ဝန်ထမ်းတွေပေါ့ဝန်ကြီးဌာနတွေမှာတင်တာခေါ်ရတယ်ပစ္စည်းတွေ order မှာဥပမာဒီ NHS ဆိုရင်ကျမဝန်ကြီးဌာနတို့ဆေးဝါးတွေဆေးတွေအားလုံးတင်တာခေါ်ရမှာလေဘာတော့ဒီဆေးတွေကိုသူကလူနာတွေကိုကုမှာလေအဲ့တော့အစိုးရဝယ်ရတော့မယ်အဝယ်တော်ပေါ့တို့မလေဟိုကားနဲ့ပတ်သက်တဲ့နေရာမှာဆိုစီဝယ်တော်ရှိမယ်ကားတွေအစိုးရကားတွေဥပမာပြောပြတာနောက်တခြားလုပ်ငန်းတွေအများကြီးပေါ့ဘာ project ညာ project ဆိုရင်ဗျာဟိုမှာလမ်းဆောင်မယ်တရားဆောင်မယ်ဆိုရင်အဲ့ဒီအတွက်လိုရတဲ့တန်တွေရှိမယ်ဘီလက်မြေရှိတယ်သဲရှိမယ်ဒါတွေတင်တာခေါ်ရမယ်အဲ့တော့အစိုးရရဲ့ဒီတင်တာလုပ်ငန်းက white hall လို့ခေါ်တဲ့ဒါဗမာလိုပြောရင်တော့ဝန်ကြီးများရုံးနေရာကနေပြီးတော့ဒါအဝယ်တော်ဌာနကနေတစ်စင်သွားကြတာအဲ့တော့တင်တာစနစ်နဲ့သွားတာ
ဥပဒေလေးကသတ်မှတ်ထားပြီးသားပါလို့တော့အဲ့ဒီ MP တွေမှာအဲ့ဒီ MP ဖြစ်တယ်လွှတ်တော်အမတ်တွေဖြစ်တယ်အဲ့ဒီ MP ကနေဝန်ကြီးတွေဖြစ်တဲ့လူတွေကသူ့ရဲ့ authority ကိုအသုံးချပြီးသူ့ရဲ့လုပ်ပိုင်ခွင့်သူ့ရဲ့သတင်းသိရှိမှုကိုအသုံးချပြီးသူနဲ့ပတ်သက်တဲ့ကုမ္ပဏီတွေကိုဗမာလိုပြောရင်တော့ပါမစ်ချပေးတဲ့သဘောမျိုးပဲပါမစ်တွေချပေးတာပေါ်သွားတယ်အဲ့ဒီလွှတ်တော်အမတ်အိုဝင်က British ငွေ500ကဆို9သိန်းပေါ့လက်ယူလိုက်တဲ့သဘောပေါ့နော်ပေါ်သွားတဲ့ကံမှာပါလီမန်ကလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေလုပ်လိုက်တဲ့ကံမှာသူ့မှာအပြစ်ရှိတယ်ဆိုတွေ့ရှိသွားတဲ့ကံမှာဘလို့အရေးယူမလဲဆိုပြီးတော့လွတ်တော်မှာသူ့ကိုရက်30 suspension ပေါ့နော်လွတ်တော်မှာခဏရက်30ယာယီယာဒူးချလိုက်တယ်အဲ့ဒါကိုမဲခွဲမှုတွေဖြစ်ပြီးတော့ဝန်ကြီးချုပ်ကသူ့ကိုကာဗာလုပ်တယ်ဆိုပြီးတော့အခုအကြီးအကျယ်ပြောနေပြီးတော့ဝန်ကြီးချုပ်ဒီဒါသူ့ပါတီကလွတ်တော်မှာနောက်သူ့ရဲ့ဝန်ကြီးလည်းဖြစ်ခဲ့တဲ့လူဖြစ်တဲ့အတွက်သူ့ရဲ့အစိုးရဖွဲ့တဲ့ဝန်ကြီးချုပ်ဒီ corruption လက်ပိလက်ယူစိတ်နေစိတ်ထားရှိတယ်နောက်ဒီမိုကရေစီရဲ့စံတွေကိုရိုက်ချိုးနေတယ်ဆိုပြီးဒီနေ့မနေ့ပဲမစ္စတာအတိုက်ခံပေါင်းခေါင်းဆောင်လေဘာပါတီခေါင်းဆောင်စတီမာကစာကီစတီမာကဆွဆွဲလိုက်တယ်ပြောဆိုလိုက်တယ်ဒီနေရာမှာမေးစရာမေးခွန်းတစ်ခုရှိလာတာကလွတ်တော်ကိုယ်စားလှယ်ဆိုတာပြည်သူများရွေးချယ်ထားပြီးပြည်သူအတွက်သူ့ရဲ့အရွေးကောက်ခံမြို့နယ်မှာရွေးကောက်ခံမြို့နယ်ခရိုင်တို့ကရွေးကောက်ခံဒေသအတွက်ပြည်သူတွေအတွက်အလုပ်လုပ်ပေးရဖို့တို့လွတ်တော်ကိုယ်စားလှယ်ရွေးထားတာဒါဆိုရင်ပြည်သူတွေအတွက်သူ24နာရီနိုင်ငံရေးစနစ်အရတိုင်းပြည်မှာအရေးကြီးတဲ့ဥပဒေပြုရေးနဲ့တိုင်းပြည်မှာအရေးကြီးတဲ့ကိစ္စရပ်များကိုလုပ်ဖို့အတွက်သူကဒီမိုဒီစနစ်အရရွေးကောက်ခံလုပ်ပြီးမဲပေးပြီးရွေးထားတာဒါဆိုဒီလွတ်တော်ကိုယ်စားလှယ်တွေကပြည်သူအတွက်ပဲ24နာရီလို့မလုပ်သင့်ဘူးလားဒီနေရာမှာမေးစရာမေးခွန်းတစ်ခုရှိလာတာ UK နိုင်ငံမှာယနေ့ဒါ latest နောက်ဆုံးမေးခွန်းပေါ်နေတာကအဲ့ဒီလွတ်တော်ကိုယ်စားလှယ်များဒီလွတ်တော်ရွေးခံရပြီး AMP Member of Parliament ဒီ second year ကိုခေါ်တော့ဒုတိယလုပ်တင်သလားလုပ်ဖို့ခွင့်ပြုတင်သလားဒုတိယလုပ်ဆိုတာ consultancy အကြံပေးပေါ့ဘာလို့အကြံပေးလဲချမ်းသာတဲ့ကုမ္ပဏီကြီးများကသူတို့ကိုလာစားတွေအများပေးပြီးတော့လွှတ်တော်ကိုယ်စားလှယ်ဖြစ်နေတဲ့တပြိုင်တည်းသူတို့ကုမ္ပဏီကိုလာပြီးအကြံပေး advisor လို့ consultancy အဓိကပါလေသူရဲ့ background ကိုလိုချင်တာမဟုတ်သူရဲ့လွှတ်တော်အမတ်ဆိုတဲ့ influence လို့ခေါ်တဲ့ပါဝင်ပတ်သက်နေတဲ့ယာဒူးအရှိန်အဝါကိုအသုံးချပြီးတော့အဲ့ဒီ second job တွေလုပ်နေကြတယ်အခုလက်ရှိကိုလွှတ်တော်မှာအယောက်30အဲ့ဒီလက်ရှိအစိုးရပါတီကအလောက်30အဲ့ဒီအလုပ်ကိုလက်ခံထားတယ်ပြောချင်တာကအဲ့ဒီကနေမှလွှတ်တော်ထဲမှာသူတိလာတဲ့ကနတော့အစိုးရရဲ့အဆက်အသွယ်ပါဝါအာဏာယာဒူးကိုအသုံးချပြီးကုမ္ပဏီတွေကသူတို့တွေကိုတပတ်မှ1ရက်ပဲဆင်းရတယ်ဒါမှမဟုတ်တပတ်မှ2နာရီချိန်ပေးရတယ်ဒါမျိုးတွေနဲ့သူတို့ကိုခန့်ထားပြီးတော့နာမည်ပြအသုံးချပြီးတော့အဲ့ဒီလွှတ်တော်အမတ်များ second job လုပ်တယ်မလုပ်တယ်ကိုဆွေးနွေးနေကြတယ်အဲ့တော့ University of Essex ကလက်ပိလက်ယူတိုက်ဖြတ်ရင်းနဲ့ပတ်သက်တဲ့ professor တယောက်ကသူ့ရဲ့ interview တစ်ခုမှာပြောရတာလေးကိုမျှဝေပေးခြင်းတာ lobby လုပ်ခြင်းဟာ lobby ပေါ့နော် lobby ဆိုတာကဥဆိုကျွန်တော်က NUG lobby ပေါ့ကျွန်တော်ဆို NUG ကိုထောက်ခံတယ်ပြောတယ်ဥပမာပြောတာ NUG ကိုကျွန်တော်အရင်ထောက်ခံတယ် NUG အစိုးရကိုကဘာကြီးအသိမဲ့ပြုအောင်ကျွန်တော်ပြောတယ် NUG ဝန်ကြီးတွေရဲ့လုပ်ရက်တွေကိုကျွန်တော်တို့က welcome လုပ်တယ်အဲ့ဒီကနေစင်မှာမြေဦးတော်လိုင်းရေးကိုကျွန်တော်တို့ကအောင်မြင်အောင်အတွက် lobby လုပ်တယ်အဲ့ဒီအတွက်မနေ့ကဆိုရင် fundraising တွေအများကြီးလုပ်တယ် fundraising တွေနဲ့မနေ့ကဆိုရင်ဒီကန်ဝင်မိခင်ဆိုပြီးတော့ဒီ MSDF တဲ့နော် GSDF တဲ့ Global လုံးဆိုင်ရာဒီရမုံငွေရှာတဲ့ဖွဲ့ဂျပန်နိုင်ငံကနေဥဆောင်ပြီးတော့မနေ့ကနေသူတို့ရမုံငွေရှာပွဲတွေလုပ်တယ်ပြီးတော့အသေးချာမဲတပြားနဲ့ပတ်သက်တဲ့မနေ့က online ဆွေးနွေးပွဲတွေအများကြီးလုပ်ကြတယ်အဲ့ဒီချိန်မှာဒီ CRPH ကဒီဦးအောင်ကြည်ညွတ်တို့တခြားဝန်ကြီးတွေအများကြီးတက်တယ်ကံငွေရမုံငွေရှာပွဲမှာဆိုရင်ကနကဆရာကြီးဒေါက်တာဝန်ကြီးဖြစ်တဲ့ဒေါက်တာဇိုဝေဆိုတက်တယ်ဆရာတော်လည်းတက်တယ်ဒါပြီးတော့တခါဒရိုက်တာကိုပေါက်တို့ကိုမင်းမော်ကွန်းတို့ကလည်းဒါကျွန်တော်တို့ပြည်သူချစ်တော်ဆိုတော့မင်းမော်ကွန်းတို့ကလည်း
都在转的，的前里呢漂皮皮的，国民毛跟表话的，么你也隔壁来说，阿龙们听明白的，阿龙们讲那隔壁吧，都固然依赖的路表话的，屯里讲在大国包啊，都固然依赖的前里来da都，皮包拉的嘛，都顶上呢呢，都依赖的前里来，阿龙们讲呢，国民毛跟也的，路苗里面嘛依赖的，你包啦都的，跟那都么几天汤的咋啦都，比如的。你那前毛你就到达了，那不也讲那了，那都是样မျိုး种，表话那里的吧，都那些骗你的话的，都点表话那里的，看啥家的，一样讲嘛的，那မျိုး的呢，他老比老的别过来不，老比也把老的，就那都阳蒙为啥啦，然后都要看住这里，都要路上这里表啦，哎呀，你通常为的老的，个吧，路上呀，你fundraising的老的，安尼呢路阿的。ဒီ NUG အစိုးရကိုထောက်ပံ့ပြီး NUG အစိုးရနဲ့လိုအပ်နေတဲ့ PDF တွေပါညာပေါ့နော်ဒီလိုအပ်တဲ့နေရာတွေကူညီဖို့အတွက်သူတို့ရမုံငွေတွေရှာကြတယ်ပြီးတော့ဒီနိုဝင်ဘာလ23ရက်မှာဆိုရင်ဒါဖျော်ဖြေပွဲပေါ့ဒီအစိုးရတွေရောအများကြီးအဲ့ဒီလက်မှတ်တွေရောင်းနေတဲ့ United HYZ ဆိုတဲ့ဒီ watch page မှာဝင်ပြီးလက်မှတ်တွေဝယ်လို့ရတယ်လက်မှတ်တစ်စောင်ကိုအမေရိကန်ဒေါ်လာ20ကျတယ်အဲ့ဒီအနေမှာတို့ရတဲ့ရမုံငွေရှာတာပေါ့ကမ္ဘာလုံးဆိုင်ရာဒါ fundraising အခုကကျွန်တော်တို့ဒီ internet ခေတ်ကြီးဖြစ်တဲ့ခါကြတော့တနေရာဟိုလန်ဒန်မှာပွဲပြီးတော့လန်ဒန်ကိုလာကြမလို့တော့ဘူးဟိုကမ္ဘာလုံးမှာရှိတဲ့ဖြေပြောတဲ့အမှုပညာရှင်တွေကလည်းသူ့အတူရှိတဲ့နေရာမှာရှိပြီးတော့ပြည်သူတွေကလည်းတကမ္ဘာလုံးမှာကိုယ့်ရန်တွေကိုထိုင်ကြည့်အဲ့လိုခေတ်ကြီးဖြစ်နေပြီ digital ခေတ်ကြီးဖြစ်နေတာအဲ့ဒီနီးနဲ့အခု fan ရှာပွဲတွေဒါတွေအားလုံးဒီ lobby လုပ်နေတာပဲထိုနည်းလည်းကောင်းမယ် lobby group တွေကနတော့မြန်မာပြည်လာသွားတယ်မစာ Richardson ဆိုရင်ဒါ Richardson Center ကောက် Foundation ကဘာညာပေါ့ဒီနိုင်ငံတွေမှာနိုင်ငံရေးသမားတွေကသူတို့နိုင်ငံရေးပါတီကနေပြီးတော့မလွတ်တော်အမတ်နဲ့အရွေးမခံရတော့ဆိုရင်သူတို့ပထမဆုံးလုပ်တဲ့အလုပ်ဒီ Foundation ထောင်တာပဲ fundraising ဆိုပြီး Foundation ထောင်တာအဲ့ကနေမှသူတို့ဝင်ငွေတွေရှာတယ်ဥမာဒီကလေးတွေငယ်များပညာသင်ကြားရေးအရွယ်မြောက်တဲ့လူများနောက်ဒီစိတ်ပိုင်းဆိုင်ရာထိခိုက်နေတဲ့လူများဒီကူညီအားပေးရေးနော်အချမ်းမတန်းလူတွေအားပေးအမျိုးစုံပေါ့မျိုးစုံတော့ဟာနေ fundraising တွေရှာတာအဲ့ဒီကနေမှမဆာ Richardson လို့ Richardson Center ကနေပြီးတော့လာတဲ့လူတွေကလည်း lobbying လာလုပ်တာပဲဒါသူတို့ဒီ fundraising နဲ့ lobby လာလုပ်တာပဲအဲ့ဒီ lobby ကလည်းမြန်မာနိုင်ငံမှာလူသားချင်းစာနာမှုအကူအညီကမ္ဘာမှာအကောင်းဆုံးစကားလုံးဒီလူသားချင်းစာနာခြင်းအဲ့ဒါဒီနိုင်ငံကြီးနဲ့မဆိုင်ဘူးနိုင်ငံကြီးနဲ့ဘာမှမပတ်သက်ဘူးလူသားတွေဖြစ်တဲ့အတွက်လူသားတွေကိုကူညီတာအဲ့တော့နှစ်ဖက်ပဋိပက္ခမှာဘလောက်ပဲဖြစ်ဒါဒီသူတို့နှစ်ဖက်ပဋိပက္ခပြဿနာသူတို့ဖြေရှင်းရမှာဒါပေမဲ့အဲ့ဒီပဋိပက္ခကြောင့်ဖြစ်လာတဲ့ဘေးတွေဆိုလူသားတွေဖြစ်တဲ့လူသားတွေကိုကူညီရမယ်ဆိုတဲ့လူသားချင်းကူညီမှုဆိုင်ရာဥပဒေလည်းကမ္ဘာမှာအများကြီးရှိတဲ့ခါမှာဒီစစ်ပွဲကာလဒုတိယကမ္ဘာစစ်ကာလမှာတော့ဒါတွေဥပဒေရထိမ့်သိမ်းရတာရှိတဲ့အခါမှာဒါကိုကနတော့နိုင်ငံရေးကိုကျွမ်းကျင်တဲ့ကုလသမဂ္ဂဆိုင်ရာဒါမှကြီးလည်းဖြစ်ခဲ့တယ်လွှတ်တော်အမတ်လည်းဖြစ်ခဲ့တယ်ဂါဗနာဆိုတဲ့ပြည်နယ်အုပ်ချုပ်ရေးမှူးလည်းဖြစ်ခဲ့တယ်ရန်ကုန်တိုင်းမှူးလည်းဖြစ်ခဲ့တယ်နော်တိုင်းမှူးကြီးချုပ်တွေလည်းဖြစ်ခဲ့တဲ့လူတယောက်ကသူ့ရဲ့နိုင်ငံရေးလှုပ်ရှားဖို့သူ့ဘဝအတွက်ဆက်လက်ပြီးရပ်တည်ဖို့အတွက်ကနတော့ဒီစင်တာတွေထောင်နေအဲ့ကနေအားလုံးမဖြစ်မယ်တထေးကြီးတွေရာဒီကျွန်တော်ကနပြောသူ lobby လိုက်လုပ်တယ်ပတ်စံနေယူတယ်သူလည်းလာစားရတယ်တခြားလူလည်းကူညီပေးတဲ့ချိန်မှာဒါကိုအကြောင်းပြပြီးတော့မြန်မာနိုင်ငံကိုသူလာသွားတာအဲ့တော့နယူးယောက်တိုင်းရဲ့သတင်းစာမှာရေးသားချက်ရဆိုရင်သူဒီဘသူတွေပါပဲပြောတယ်လူသားတွေဒုက္ခရောက်နေအဲ့လူသားတွေကိုကူညီဖို့အတွက်သူသွားတာအဲ့ဒါအတွက်လေဟိုဘက်ကကျော်မိုင်ရှင်ကြီးများခေါင်းဆောင်ကသူ့ကိုလက်ခံပြီးတွေ့ဆုံတယ်သူတို့အပြုသဘောဆွေးနေကြတယ်ဒါကြောင့်သူလူသားတွေကိုဗစ်နဲ့ပတ်သက်ပြီးကူညီလို့ရတယ်ဆိုပြီးအမှန်ကတော့ကိုဗစ်ကိုအကြောင်းပြပြီးလူသားတွေကိုကူညီမယ်ဆိုတာကိုအကြောင်းပြပြီးတော့သူဒီကျော်မိုင်ရှင်ကြီးများနဲ့လာညှိတာသူဒီ1990တဲ့ကအဲ့ဒီချိန်ကရှိတဲ့စစ်ထောက်လိုင်းအကြီးကဗိုလ်ချုပ်ခင်ညွန့်တို့နဲ့အလွန်အမတန်စိတ်ပြေးပြီးတော့အဲ့လိုမြန်မာပြည်ကိုဝင်ထွက်ပြီးတော့ပတ်သက်ခဲ့တဲ့လူအကြောင်းမျိုးကြောက်ပြပြီးတော့ကမ္ဘာနိုင်ငံရေးဇက်ခုံမှာသူလည်းသူ့နေရာနဲ့သူဝင်ယူတာပေါ့မြန်မာနိုင်ငံလိုအခုကမ္ဘာလုံးဆိုင်တဲ့အချိန်မှာသူမြန်မာပြည်ကိုသွားလို့ရတယ်ပြောချင်တယ်ကကျုံပိုင်ရှင်ကြီးများနဲ့သူနဲ့အဆင်ပြေတယ်သူဆိုရင်ကျုံပိုင်ရှင်ကြီးများလက်ခံတယ်ယုံတယ်ဘာဖြစ်လို့လဲကျုံပိုင်ရှင်ကြီးများအကျိုးရှိအောင်လဲ
1990နဲ့2010အခင်းချင်းမှာသူဘာတွေညှိပေးခဲ့လဲသူနဲ့ဂျိုပိုင်စီကြီးများအသိဆုံးဖြစ်မှာပေါ့ဘာလို့သူသုံးချသွားတယ် US နိုင်ငံရေးသမားတယောက်ရဲ့ဘောကနေကနတော့ကလို့ foundation ဆိုတာကိုအသုံးချပြီးတော့အဲ့ဒီကနတော့ကလူသားချင်းကူညီမှုဆိုတဲ့ဟာကြီးကိုအသုံးချပြီးတော့သူလိုချင်တဲ့ဟာကိုအပေးယူလုပ်သွားမှာပေါ့ဘယ်သူသိမှာလဲပြောချင်တာကသူပဲအကျိုးရှိသွားသလားဂျိုမိုင်စီကြီးများပဲအကျိုးရှိသွားသလားအဲ့ဒီချိန်တွေကရှိတဲ့ဒီမိုဒီခေါင်းဆောင်တွေပဲအကျိုးရှိခဲ့သလားဒါပေမဲ့အဲ့ဒီချိန်တုန်းကသူနဲ့ဂျိုပိုင်စီကြီးများနဲ့အဆင်ပြေတဲ့ခါကျတော့အဲ့ဒီချိန်မှာဖန်စီကန်ဒေါ်ဆန်းကျူတွေ့ခွင့်ပေးလေသူ့ဆိုတွေ့ခွင့်ပေးတယ်အဲ့တော့အခါ तू ကလည်းတခါဂျားတွေကနေစကားပြန်လုပ်တဲ့လူတွေတော့ကော lobby လုပ်တဲ့လူတွေတော့ကောအမေရိကန်အစိုးရကိုလည်းနားပြန်ပေါက်နေတယ်ဘာဖြစ်လို့ तू ကအမေရိကန်နိုင်ငံရေးသမားဖြစ်တာဒါသူ့နိုင်ငံမှာရှိတဲ့နိုင်ငံရေးစနစ်နဲ့ lobby စနစ်အဲ့ဒါအတွက်ကြောင့်စောစောတုန်းက access ကမှရှိတဲ့ဒီ University of Access ကကတော့လက်ပိတ်လက်ယူမှုဆိုင်ရာလေ့လာနေတဲ့ပညာရှင်ပါမုခက lobby လုပ်တယ်ဆိုတာဒီမိုစီစနစ်မှာဘာမှဥပဒေမချိုးဖောက်ဘူးဘာလို့ဒီမိုစီစနစ်ဒီ all inclusive ပြောတဲ့အတွက်လူတိုင်းရဲ့ဒီယူအစဒီအားလုံးကိုလက်ခံရမယ်ရှုထောင့်ဘုံစုံကိုလက်ခံရမှာတို့ဒီမိုစီစနစ်ကပြောထားတဲ့အတွက် lobby လုပ်ခြင်းဟာဒီမိုစီစနစ်မှာတရားဝင်တယ်သို့တော်လေ lobby လုပ်ရင်လည်း conflict of interest လို့ခေါ်တဲ့ကိုဂျိုးစီးပွားတွေပတ်သက်လာမှသာလင်အဲ့ဒါဒီ corruption ကိုဥတည်သွားတာချိုးတော့တဲ့ဘောဒီဒါတော့ကဒီ MP လို့ခေါ်တဲ့လွှတ်တော်အမတ်တွေလွှတ်တော်အမတ်ပေါ့နော်လွှတ်တော်အမတ်တွေ second job ဖြော့တဲ့လုပ်တဲ့ကနတော့ကကုမ္ပဏီတွေရဲ့အကြံပေး lobby လုပ်နေတာဥပဒေကမချိုးဖောက်ဘူးဒါကြောင့်လေ UK နိုင်ငံရဲ့ဒီနိုင်ငံရေးစနစ်နဲ့ဒီပါလီမန်အမတ်များရဲ့ပါလီမန်ကဥပဒေများပေါ့စီကံတမ်းမှာအဲ့ဒါကိုခွင့်ပြုထားတာဒါပေမဲ့အဲ့ဒါကိုအသုံးချပြီးမှမိမိရဲ့ပါဝင်ပတ်သက်နိုင်မှုအာဏာရှိမှုအစိုးရအဖွဲ့အစည်းများနဲ့ဒီသတင်းအချက်လက်သိမှုကိုအသုံးချပြီးတော့ conflict ကို interest ပုံစံနဲ့လောက်သွားရင်တော့အဲ့ဒါတော့ corruption ဖြစ်မယ်အခုပေါ်သွားတဲ့လွှတ်တော်မဲ့မစာအိုဝင်ဆိုရင်တော့ဒါ corruption ပဲသူကပတ်စံယူလိုက်တာကူလာကတအဲ့ဒီသူနဲ့ပတ်သက်တဲ့ကုမ္ပဏီကိုအစိုးရရဲ့ contract ဘာမှလို့ပြောလားပါမစ်ရဖို့အတွက်သူကလုပ်ပေးလိုက်တဲ့အတွက်လုပ်ပေးကဆိုပြီး9သိန်းရသွားတယ်ဆိုတဲ့ဟာကသူတို့စုံစမ်းတွေ့ရှိချက်ကတွေ့သွားတဲ့အတွက်ဒါအပြင်းလူလားဆိုရင်ဒါထောင်ကြပြီဒါလွတ်တော်အမှတ်ပြောလို့သူရက်30ပဲလုပ်လိုက်တာဒါပေမဲ့အဲ့ဒီရက်30ပဲသူ့ကို suspension လုပ်လိုက်တာကိုပြင်ဖို့အတွက်လွတ်တော်မှာမဲခွဲဖို့အတွက်ဦးလက်ရှိအစိုးရကအဲ့ဒါကိုစူးစမ်းနေတယ်အဲ့ဒါကြောင့်လက်ရှိဝန်ကြီးချုပ်ကိုအကြီးကျယ်ဝေဖန်နေတာလွတ်တော်ကိုယ်စားလှယ်တယောက်ရက်30ပဲရာထူးရခဏချတာဘာရေးပါလို့လဲအချိန်တန်ရက်30ပြည့်သူလွတ်တော်ကိုယ်စားလှယ်ပြန်ဖြစ်မှာပဲဘာဖြစ်လို့ဒီဦးလက်ရှိအုပ်ချုပ်နေတဲ့အာဏာရအစိုးရနဲ့ပါတီကဘလောက်တသေးလှုပ်နေတယ်အဲ့ဒါကိုပယ်ဖြတ်ဖို့သူ့ကိုရက်30ချထားတော့သူတို့ကမကျင်းတဲ့ဘူးပယ်ဖြတ်စေချင်တာဘာဖြစ်လို့လဲဆိုတော့သူတို့လေ့လာလိုက်တဲ့အခါမှာသူ့ကိုလွတ်တော်ကနေပြီးတော့အပြစ်ရှိပြီးတော့ရက်30 suspension ချထားပြီးဆိုရင်လွတ်တော်မှတ်များရဲ့လွတ်တော်လုံးနေဥပဒေအရဗမာပြည်မှာလည်းရှိရ recall ပြန်လုပ်လို့ရတယ်ပြောချင်တာကသူ့ရဲ့မဲဆန္ဒရှင်ပြည်သူရဲ့10ရာခိုင်နှုန်းဒီသူဒီလိုမျိုးဒီရက်30အပြစ်ချမှတ်ခံလိုက်ရတဲ့အတွက်သူ့ကိုယာတုကနေပြန်ခေါ်လို့ရတယ်ပြောချင်တာကဘိုင်း election လို့ပြန်လေးရေးကောက်ပဲပြန်လုပ်ရမှာအဲ့ဒါကိုမလိုချင်တဲ့အတွက်ဝန်ကြီးချုပ်နဲ့သူ့ပါတီရဲ့အမတ်များကအဲ့ဒီသူ့ကိုအပြစ်ချထားတဲ့ဥပဒေကိုပြန်ပြောင်းဖို့အတွက်ကြိုးစားနေတာကိုအခုဒီအတိုက်ခံဘက်ကအကြီးကျယ်ပြောနေတာဒီနေ့ဆိုရင်ပါလီမန်မှာအဲ့ဒီကိစ္စကို debate လုပ်လိမ့်မယ်ဆွေးနွေးကြလိမ့်မယ်ဒါဒီမိုဒီစနစ်တို့တွားနေတယ်လမ်းကြောင်းဒါမဲ့ဒီနေရာမှာတို့ထောက်ပြတဲ့အတိုင်းပဲ lobby လုပ်ခြင်းဟာဥပဒေကတရားဝင်တယ်ဒါကြောင့်အမေရိကန်နိုင်ငံမှာကနေဒါနိုင်ငံရဲ့ဒီဂျူးကုမ္ပဏီတစ်ခုကိုအမေရိကန်အစိုးရကဂျွန်ပိုင်ရှင်ကြီးများနဲ့အာဏာသိမ်းစစ်အစိုးရကိုထောက်ခံလိုက်ဖို့အတွက် lobby လုပ်ခြင်းဒီတရားဝင်တယ်ဒါကြောင့်တို့အဲ့ဒါကိုသိရတဲ့အတွက်ငါတာပြောချင်တာဒီမိုဒီစနစ်ရဲ့အာသာချက်တွေကိုခဏတုန်းကဒီမိုဒီစနစ်ရဲ့ရန်သူတွေဖြစ်နေတဲ့တစ်ဖက်ဖြစ်နေတဲ့ဒီအာဏာရှင်များကကောင်းကောင်းသုံးချတာကျွန်တော်အမြဲထောက်ပြသလိုတရုတ်နိုင်ငံက
သူရဲ့ဈေးကွက်စီးပွားရေးစနစ်အနေနဲ့ဒီမိုစနစ်ရဲ့အားသာချက်ကိုသုံးချပြီးတရုတ်ကုမ္ပဏီကြီးတွေကဒီမိုစီနိုင်ငံတွေမှာဒီမှာရှိတဲ့ဈေးကွက်တွေရသူ့ဟာဝေးကပိတ်တယ်ဆိုရင်သူကဒီနိုင်ငံမှာရှိတဲ့ရှင်းနေတွေငှားပြီးတရားစွဲတော့တာပဲဘာလို့ဒီမိုစနစ်အားသာချက် competition သူ့နိုင်ငံမှာတော့လာမလို့နဲ့မရဘူးသူကအဲ့ဒီအားသာချက်တွေယူတာထုံနည်းလည်းကောင်းမယ်ဒါကြောင့်လေအာဏာရှင်ကြီးများဟာအမေရိကန်အစိုးရနဲ့ပြည်လည်ဖို့အတွက် lobby တောင်လုပ်တာဒေါ်လာ2 သန်းပေးတာဒေါ်လာ2 သန်း3 သန်းပေးပြီးတော့အမေရိကန်အစိုးရနဲ့အမေရိကန်လွှတ်တော်နဲ့သူတို့နဲ့အဆင်ပြေဖို့အတွက်အမြဲတမ်းသူတို့ဒီစူးစမ်းတာသူတို့ဒီလိုလုပ်ရတာမဟုတ်ပါဘူးတိုင်းပြည်မှာဒီလိုစူပူနေတဲ့ဖြစ်တဲ့ဒီလိုတယောက်တစ်ပေါက်တွေဖြစ်တဲ့အတွက်မြန်မာလူမျိုးတွေကောက်ရုံမိဖြစ်တဲ့အတွက်မြန်မာနိုင်ငံကဒီလိုထိမ့်မှရမှာဖြစ်တဲ့ငါတို့ဒါကိုသူတို့လောက်တာမဟုတ်ဘူးဒါမင်းတို့ထင်တာမှားနေတယ်မင်းတို့ဒီတစ်ဖက်သက်မီဒီယာတွေပဲပြောနေတာကြည့်နေတယ်ဒီအတိုက်ခံတွေကပြောတာတွေမယုံနဲ့လက်ဒီမှာဒီလိုဖြစ်နေပါတယ်ဆိုပြီးတော့အမေရိကန်အစိုးရမှာရှိတယ်ခဏတော့အောက်ခြေမှာရှိတယ်ကျွန်တော်မနေ့ကပြောဒရိုက်တာလို့အဆင့်လိုဟာမျိုးလွတ်တော်မှတ်တွေတစ်ဆင့်သူတို့ကောင်းချောင်းကို lobby လုပ်ဖို့အတွက်ကုမ္ပဏီတွေငှားရမ်းပြီးလုပ်တာအဲ့ဒါလည်းမမတူဆန်းဘူးဒီလိုစင်းနေမှာခွင့်ပြုတာ lobby လုပ်ခြင်းဟာဒီလိုစင်းနေမှာခွင့်ပြုတာသူတို့ဘက်ကလည်းအမြဲတမ်းကြိုးစားခဲ့တယ်မြန်မာနိုင်ငံရဲ့စစ်အာဏာရှင်သမိုင်းမှာအမြဲတမ်းအမေရိကန်အစိုးရကိုအသိမှတ်ပြုဖို့အတွက်နှီးမျိုးစုံနဲ့ချင်းကြကြရတာအဲ့ဒါအမှန်တရားတစ်ခုပဲအဲ့တော့ကျွန်တော်တို့ကကြတော့ပြည်သူတွေရဲ့ထောက်ခံမှုနဲ့မှန်ကန်တဲ့ဒီမိုကရေစီစနစ်ကိုသွားမယ်လို့ကြွေးကြော်ပြီးအမြဲတမ်းသွားနေတယ်အဲ့ဒီအတွက်လည်းပြည်သူတွေကအနစ်နာခံတယ်အဲ့ဒီအတွက်လည်းကျွန်တော်တို့မှာနစ်နာခံတဲ့သူရဲကောင်းတွေအများကြီးပေါ်တယ်ဒါပေမဲ့အဲ့ဒီကျွန်တော်တို့ပေါ်လာတဲ့သူရဲကောင်းများကိုကြတော့သူတို့ဒီအမြဲတမ်းနန်းနှိမ်ဖို့အတွက်ချိုးနှိမ်ဖို့အတွက်ရုပ်ဖြတ်ဖို့အတွက်ကြိုးစားတာဒါမနေ့ကကိုကြည်မီဆိုရင်သူတို့ဘလောက်ပဲရုပ်ဖြတ်ဒါကျွန်တော်တို့ရဲ့သူရဲကောင်းတွေပဲကျွန်တော်တို့ရဲ့ဒီမိုကရေစီရဲ့သူရဲကောင်းတွေပဲသူတို့ရဲ့အနစ်နာခံမှုတွေကိုကြည်မီတို့မိသားစုရဲ့အနစ်နာခံမှုတွေကိုကြည်မီတို့တောက်လျှောက်88မှာတည်းကဒီသူတို့ရဲ့ယုံကြည်ချက်ပေါ့ဒါကဖြည်းဖြည်းလေးပြောရင်သူတို့ရဲ့ယုံကြည်ချက်ဒီမိုကရေစီဆိုတဲ့ယုံကြည်ချက်နဲ့ဂျိုးဝိုင်းရှင်စနစ်ကိုမကြိုက်တာသူကမကြိုက်ခွင့်ရှိတယ်ယုံကြည်ခွင့်လည်းရှိတယ်ဒါပေမဲ့အဲ့ဒီချိန်မှာသူ့ရဲ့ယုံကြည်ချက်ကြောင့်သူ့ကိုထောင်သွင်းချင်းချလိုက်တယ်ပုံမှန်တွေအမျိုးမျိုးတက်တယ်အဲ့ဒီနှစ်ရှည်ထောင်တွေကြပြီးပြန်ထွက်လာတယ်သူတို့ဒီမိုကရေစီစနစ်မှာဖြစ်လာတယ်ကိုကျိုးအတွက်နိုင်ငံရေးပါတီတွေမထောင်ပဲအများအတွက်ပဲဆက်လုပ်တယ်ယနေ့ထိတည်းလုံနေတော့မယ်အဲ့ဒီကနေဥဆောင်နေတဲ့ဒီຫນွေဥတော်လှန်ရေးမှာဥဆောင်နေတဲ့ဥဆောင်ခေါင်းဆောင်တယောက်ကိုသူတို့ဒူးထောက်ခိုင်းပြီးလက်ပံနောက်ပြန်ကျိုးတုပ်ပြီးဘယ်လောက်ပဲသူတို့ပုံဖြတ်ပြည်သူတွေကတော့သူ့ကိုဇွေးကောင်းလို့ထင်မြဲပဲတို့တော့သူတို့ရဲ့လုပ်ရက်ဒီကို credit ဖြစ်စီတာအခုຫນွေဥတော်လှန်ရေးမှာကျွန်တော်တို့တောက်လျှောက်အောင်မြင်တော့မဲ့အချက်တွေထဲမှာကျွန်တော်တို့ဘက်ကလည်းကိုနီကိုဟန်နဲ့ကြိုးစားနေတယ်ဒါပေမဲ့သူတို့ရဲ့လုပ်ရက်တွေကြောင့်ကျွန်တော်တို့ကိုတော်လှန်ရေးကိုအောင်မြင်မှုတွေတစ်ဆင့်ပြီးတစ်ဆင့်ပေးနေတာကျွန်တော်တို့ပို့ပြီးတွန်းအားပေးနေတာကျွန်တော်တို့အောင်မြင်မှုတွေအမှတ်တွေပို့ရနေတာပြောချင်တာကသူတို့ဒီဘလုံးစကားနဲ့ပြောရင်အမြဲတမ်းကိုသွင်းနေတာကျွန်တော်တို့ကြီးဂိုးရိုက်နိုင်ပါလေသူပဲသူသွင်းကိုမသွင်းနိုင်ဘူးသူသွင်းလေသူဂိုးသမားပုတ်ထုတ်လိုက်ပဲဖြစ်သူနောက်ပြန်မဲကန်မဲထည့်လိုက်သူတို့အဲ့လိုကန်ထည့်ပေးနေတာကျွန်တော်တို့အနိုင်ရဖို့တဲ့ဂိုးပြတ်ဖို့တဲ့သူတို့ကသူထည့်နေတာကိုချင်းမီရဲ့ကိစ္စဟာသူတို့ဘလို့မပုံပြကျွန်တော်တို့အားလုံးရဲ့ကောင်းဆောင်ဘလို့မဒီပုံပြလို့မရဘူးသူဒီပြောချင်တာက crime against humanity လို့ခေါ်တော့လူသားမျိုးနွယ်ပေါ်များပေါ်မှာအပြစ်မှုကျူးလွန်ထားပါတယ်ဆိုပြီးတော့အချက်လက်တွေ IMM ကအချက်လက်သိန်းနဲ့သန်းနဲ့ကြည့်ပြီးရထားပြီပြောချင်တာကရာဇမှုကျူးလွန်ထားတဲ့လူသားတွေကိုရာဇမှုကျူးလွန်နေထားခဲ့တဲ့ကျူးလွန်နေစေကျူးလွန်အောင်မဲ့ရာဇဝတ်သားတွေကအမှန်တရားဘက်တော်သားနဲ့ပြည်သူတွေရဲ့အချစ်တော်အမှန်တရားအတွက်တကယ်လုံနေတဲ့ကျွန်တော်တို့အေးစေးတဲ့ခေါင်းဆောင်တယောက်ကိုဒီလိုတိတ်ခါချယုံနဲ့တိတ်ခါကြောက်သွားမှာမဟုတ်တာဒါပေမဲ့သူတို့လို့ရက်ဒီလုံးဝရှေ့နောက်စဉ်းစားမှုမရှိဘူးသူတို့ပြောနေတယ်လို့ပဲနောက်ပြောင်းအရေးမယူရဆိုတယ်သူတို့ကိုယ်တိုင်ပြောထားပြီးသူတို့ကြတော့ပြန်အရေးယူခံမှာကြောက်တယ်သူတို့ကြတော့သူတို့လှုပ်ထားတဲ့အမှားတွေကိုမှားမှန်းသိတယ်2008ဖွဲ့စည်းပုံအခြေခံဥပဒေမှာနောက်ကြောင်းပြန်အရေးမယူရလို့ရေးထားတဲ့ကမှားလို့ပေါ့မှားတဲ့လူမို့လို့သူ့ပြန်ရေးယူမှာကြောက်တာမှန်တဲ့လူကဘာဒီဥပဒေကိုထည့်ထားစရာကိုကြတော့အမှားလှုပ်ထားပြီးရသွေးကိုကြတော့ပြန်ပြီးတော့လှုပ်ခံမှာကြောက်ပြီး
အဲ့လိုရေးထားတဲ့လူတွေကသေရွယ်ပေါက်ကြောင်စာသူများကြတော့ညီမျိုးစုံနဲ့လောက်ပြနေကြတယ်ဒါကြီးဟာခဏပြောသလိုပဲသူတို့ lobby လုပ်တယ်သူတို့ ਨੇ အပေးယူလုပ်တယ်လူတွေကတော့ယုံကြည်ယုံမယ်ကဘာကြီးကလည်းယုံစရာမရှိဘူးအထူးသဖြင့်ပြည်သူတွေကယုံစရာကိုမရှိတာသူတို့လုပ်ရကြောင်းပြည်သူတွေကကိုချင်းမျိုးကိုပို့ပြီးတော့ချစ်ခင်သွားတာပို့ပြီးတော့အားပေးသွားတာဆိုလိုချင်တာကသူတို့လုပ်တဲ့ lobby ဟာ lobby မဟုတ်ဘဲနဲ့အမားတွေကိုအခြေခံပြီးတော့သူတို့ရဲ့လုပ်ရက်ဒီပို့ပြီးရက်ဆက်တယ်ပို့ပြီးတော့အမားယွင်းတွေလုပ်နေတယ်သူတို့ကိုယ်တိုင်သူတို့ပြောတဲ့ဥပဒေကနေတစင်ပြောင်းပြန်နေအပြောတစ်မျိုးအလုပ်မျိုးလုပ်နေတာကိုပို့ပြီးတော့ချပြသလိုဖြစ်နေတာရှင်းလေးပါကြားကြိုက်ပါတယ်ဆိုမှနာတာရှိလို့သူတို့ထင်နေကြတော့မယ်အန်ယူဂျီအစိုးရဟာတရားဝင်ကြီးညာထားပြီးသားပြည်သူအစိုးရအဖွဲ့နဲ့အညီသူတို့အစိုးရအဖွဲ့ဒီတရားမဝင်မှုဖြစ်တဲ့အတွက်အန်ယူဂျီအစိုးရနဲ့အတူတိုင်းပြည်မှာရှိတဲ့အုပ်ချုပ်ရေးရန်တရားတစ်ခုလုံးကိုအန်ယူဂျီအစိုးရကအောက်ကိုထည့်သွင်းလိုက်ပြီထည့်သွင်းလိုက်တဲ့အခါဖြစ်တဲ့အခါကျတော့အန်ယူဂျီအစိုးရဒီပြည်သူရွေးချယ်ထားတဲ့အစိုးရဖြစ်တဲ့အတွက်အန်ယူဂျီအစိုးရကဖွဲ့ထားတဲ့ကာကွယ်ရေးဝန်ကြီးဌာနဒီပြည်သူအများစုထောက်ခံပြီးကဘာကြီးကလည်းထောက်ခံလာပြီးဖြစ်တဲ့အတွက်အန်ယူဂျီအစိုးရလက်အောက်မှာရှိတဲ့ကာကွယ်ရေးဝန်ထမ်းတွေများတာလေမြန်မာနိုင်ငံမှာတရားဝင်လက်နက်ကိုင်တမတော်နဲ့တရားဝင်စစ်သားများဖြစ်တယ်သူတို့ဒီတရားမဝင်အစိုးရနဲ့အာဏာကိုလွတ်ယူထားတဲ့ဖြစ်တဲ့အတွက်သူတို့လက်အောက်မှာရှိတဲ့ဝန်ထမ်းများနဲ့သူတို့လက်အောက်မှာရှိတဲ့ဒီလက်နက်ကိုင်အဖွဲ့အစည်းများဒီမြန်မာနိုင်ငံအခုလက်ရှိဥပဒေအရသဘုံများဖြစ်တယ်ဒါရှင်းလေးပဲအဲ့ဒါကလေကဘာကြီးကတော့ပထမလက်မခံဘူးတင်းခံတယ်ဦးတဖြည်းဖြည်းလက်ခံလာပြီသူတို့ရဲ့နောက်ဆုံးမိတ်ဆွေကြီးအာဆီယံလည်းလက်ခံလာပြီတရုတ်လည်းအဲ့ဒီအချိန်မှာအတန်ပိတ်နေပြီရုရှားကလည်းအတန်ပိတ်နေပြီးတော့တဘုံအားပေးတဲ့ပုံစံနဲ့သူတို့တဘုံဖြစ်နေတာကိုသူတို့ကိုလက်နဲ့ရောင်းပေးနေတာဒါပေမဲ့ကနတော့သူတို့ရဲ့မိတ်ဆွေနိုင်ငံနိုင်ငံသုံးနိုင်ငံတခြားကမ္ဘာနိုင်ငံများကကျွန်တော်တို့ energy အစိုးရသည်တရားဝင်အစိုးရလို့အသိမဲ့ပြုလာပြီးပြုလာခါစားလည်းရှိပြုတဲ့လူကလည်းပြုနေပြီးဖြစ်တဲ့အတွက်ကျွန်တော်တို့ energy အစိုးရအောက်မှာရှိတဲ့ကိုချင်းမီသည်တရားဝင်တမလို့ပါဘောသူတို့ဆွဲတဲ့ပုံစံနဲ့ပြောရင်တရားဝင်လေကျွန်တော်တို့တရားဝင်တာသူတို့ကကြတော့တရားမဝင်ပုတ်ကံတောင်းကြသူတွေပေါ့ဒါကြောင့်ယနေ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းများအားလုံးကဒီ NUG အစိုးရအောက်ကိုရောက်သွားရင်အဲ့ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းဒီမြန်မာနိုင်ငံမှာအကုန်တရားဝင်အဖွဲ့အစည်းစက္ကွန်တေးထုတ်ရင်အဲ့ဒီစက္ကွန်တေးကအရေးယူရမှာအဲ့ဒီကျုံမိုင်ရှိကြီးများမှာရှိတဲ့တပ်မတော်သားတွေအားလုံးကျုံမိုင်ရှိကြီးများလက်အောက်မှာလုပ်နေတဲ့ခဏဝန်ကြီးဌာနတွေအမှာရှိတဲ့ဝန်ထမ်းများအားလုံးဒီစက္ကွန်တေးရာတရားမဝင်ဝန်ထမ်းများနဲ့တရားမဝင်လက်နက်ကိုင်ပဲဖြစ်သွားပြီပြည်သူတွေကလည်းလက်ခံထားတာကြားပြီကဘာကြီးကလည်းစတင်လက်ခံလာပြီ legitimacy ဆိုတာဒါကိုပြောနေတာဒါကြောင့်ဆရာကြီးတော်ဝေဆိုးနဲ့မနေ့ကသက်ဆိုင်ရာအန်ယူဂျီကဖက်ဒရယ်ရေးရဝန်ကြီးပေါ့နော်ဒီချင်းတိုင်းသားကောင်းဆောင်ပြောရတာရှင်းလေးမကြခင်နိုင်တော့မယ်ဆိုတဲ့အကြံဉာဏ်အဲ့ဒါပါတာလေအန်ယူဂျီအစိုးရတရားဝင်ဖြစ်လာပြီဆိုရင်အန်ယူဂျီအစိုးရမှာဖွဲ့ထားတဲ့ပြည်သူရဲ့အခုလို PDF တမတော်သားများခဏတုန်းကထောက်လှမ်းရေးများခဏတော့အန်ယူဂျီဆိုမှာရှိတယ်ခဏတော့ကျမရေးဝန်ထမ်းများပညာရေးဝန်ထမ်းများဦးမင်းရလို့ fundraising မှာလုပ်နေတဲ့အဖွဲ့အစည်းများအားလုံးဒီတရားဝင်ဟိုဘက်ကအဖွဲ့အားလုံးဥတိုင်းပြည်မှာဥလက်နက်ကင်ထားတဲ့ကျွန်တော်အနှစ်90တိုင်းပြည်ကိုဒီဒုက္ခပေးတဲ့လူတွေကတရားမဝင်ပြောချင်တာကတရားမဝင်အဲ့ဒီသူတို့လောက်မှာရှိတဲ့တရားသူကြီးများလေတရားမဝင်တော့ဘူးပြောချင်တာကမြန်မာနိုင်ငံမှာတရားမဝင်တရားသူကြီးများတရားမဝင်လက်နိုင်ငံတပ်မတော်သားများတရားမဝင်ဗိုလ်ချုပ်များတရားမဝင်ရဲမှုများဖြစ်သွားပြီပြောချင်တာကသူတို့ဒီဥပဒေကိုချိုးဖောက်နေတဲ့လူတွေအကုန်ဖြစ်သွားပြီအဲ့ဒီဟာကအရာကိုကမြန်မာနိုင်ငံမှာလက်နက်ကင်ထားတဲ့တိုင်းသားလက်နက်ကင်အဖွဲ့အစည်းများအားလုံးဒီအန်ယူဂျီလက်အောက်ကိုရောက်လာရင်တရားဝင်ဖြစ်သွားမှာပေါ့မဟုတ်ဘူးဆိုရင်သူ
တို့နဲ့အတူတူတရားမဝင်ဖြစ်ပြီပေါ့ဒါပေမဲ့လေတိုင်းသားလက်နက်ကင်များကိုတော့ NUG အစိုးရအကြောင်းအရာတစ်ခုတည်းခွင့်လွှတ်ပေးလို့ရတယ်သူတို့တော့ခွင့်လွှတ်ပေးစရာအကြောင်းမရှိဘူးပြောချင်တာကသူတို့ဘက်ကထောက်ခံနေရတော့သူများဒီမြန်မာနိုင်ငံမှာလက်ရှိမြန်မာနိုင်ငံရဲ့ဥပဒေအရာကိုမြန်မာနိုင်ငံရဲ့ဖွဲ့စည်းပုံအရာကိုတရားမဝင်တဲ့လူတွေဖြစ်သွားပြီပြောချင်တာကဓမြတွေတပုံတွေဖြစ်သွားပြီစက်ကိုတင်ရဆိုသူတို့အားလုံးရေးယူခံတော့မှာသူတို့ကိုထောက်ခံနေတဲ့လူများအဲ့ဒီတရားမဝင်တပုံတွေဓမြခေါင်းဆောင်တွေကခေါ်တဲ့အစည်းအဝေးဘက်ကိုတက်နေတဲ့သူများကတော့သူတို့တရားမဝင်လုံးမဲ့ရေကောက်ပွဲအတုပေါ့ပြောချင်တာကတရားမဝင်လောက်တော့မှလေသူတို့ကအဲ့ဒီရေကောက်ပွဲအတုတွေ PR ကိုစင်းနေတဲ့လူတွေတက်နေတဲ့လူတွေအားလုံးဒီစက်ကွန်တေးရအကုန်ညှိနေပြီဘာလို့လဲ NUG ဒီတရားဝင်အစိုးရတော့တရားဝင်အစိုးရအောက်မှာဖွဲ့ထားတဲ့ဝန်ကြီးဌာနအားလုံးဒီတရားဝင်ဖြစ်ရမှာအဲ့ဒါဒီ legitimacy ပဲအဲ့ဒီ legitimacy ကိုလည်းအခုထိမမြင်ကြသေးဘူးကုလသမဂ္ဂမှာတော့ပြောနေရတဲ့အဆင့်ရောက်နေတာတော့ကငကိုတော့အတိုင်းပဲကျမိုင်းစီကြီးများရဲ့ lobby အောက်မှာမှိုင်းမိနေကြတဲ့သူများသိချစဉ်းစားကြပါဆိုလိုချင်တာကဒါကြောင့်လေကျွန်တော်တို့ဒီနောက်ဆုံးအဆင့်ကိုရောက်နေပြီဆိုပြီးတော့မနေ့ကဇာကြီးဆိုဝေဆိုတော့ပြောသွားတာဘာဖြစ်လို့လဲကိုကတရားဝင်ဖြစ်နေပြီအဲ့ဒီတရားဝင်မှုကဘာနဲ့မှမလဲနိုင်ဘူးမှန်တာပေါ့ကိုကတရားဝင်တဲ့အခါကျမှနိုင်ငံကိုကိုယ့်အိမ်ကိုဓမြတိုက်တဲ့အခါကျတော့ဓမြကသူလုပ်ချင်တာလုပ်နေတာကိုသူ့မှာလက်နဲ့ရှိနေတာကိုဓမြကဖမ်းမယ်အိမ်မှာရှိတဲ့လူအတန်ထွက်တဲ့လူတွေကိုအတန်ပိတ်လို့မပြောရင်သူပြက်ထည့်လိုက်မယ်တော့သူထုလိုက်မယ်ထောင်းလိုက်မယ်တို့ဒီမို့လေအဲ့ဒီရေချိုးကန်းထဲမှာပိတ်ပြီးလှောင်ပြီးသူတော့ခတ်ထားလိုက်မယ်ဒါထောက်ချတာပေါ့တို့ဒီမို့အဲ့ဒီထောင်းအဲ့ရေချိုးကန်းထဲဒီလိုက်သွားပြီးတော့တခါလေညှင်းမှန်မယ်ဒါတွေအားလုံးသူလုပ်တော့တာပေါ့သူဓမြကိုဒါပေမဲ့ဒီအင်ကိုသူဘလောက်ပဲဓမြတိုက်တာအိမ်ရှင်ကအိမ်ရှင်မင်းလीအပိုင်ကအပိုင်မင်းလीလူမှန်ကလူမှန်မင်းလीတို့ဒီအဲ့လိုအဖွဲ့အစည်းဖြစ်သွားပြီအဲ့ဒီအသိတရားကိုဒါသူတို့ဘက်မှာရှိတဲ့လူတွေကသေချာနားလည်သွားပြီဆိုရင်ကျွန်တော်တို့အောင်ပွဲဒီပိုနီးသွားပြီကျိုးချင်တာကအမြဲတမ်းသူတို့ဒီလိုလှုပ်လို့ရခဲ့တဲ့အခါမှာကျွန်တော်တို့ဘက်ကတရားဝင်မှုကိုကလိမ့်မလုပ်တဲ့အခါမှာတရားဝင်မှုကိုတွားတဲ့အဖွဲ့အစည်းတွေခေါင်းဆောင်တွေမပေါ်လာတဲ့အခါမှာသူတို့ထင်နေတာကလက်နက်ကင်လမ်းစဉ်နဲ့တော်လန်ရေးဒီမှားနေတယ်လို့ထင်နေတာဒါကြောင့်သူတို့ဒီအစိုးရတွေချက်ချင်းထားဖွဲ့ဖို့လုပ်ဖို့သူတို့အမြဲတမ်းနောက်ကျခဲ့တာ1988အာဏာမသိမ်းခင်မှာကိုဦးနုအစိုးရကအဲ့တော့သူအမှားတရားသိသွားလို့လားမသိဘူးအဲ့တော့သူကိုယ်တိုင်ဥဆောင်ပြီးတော့အစိုးရဖွဲ့ဖို့ကြိုးစားခဲ့တာအဲ့တော့တနိုင်ငံလုံးလည်းမျှော်လင့်ခဲ့တာဒါပေမဲ့အဲ့ဒီဆွေးနွေးပွဲဦးနုရဲ့ဒေါအောင်ဆန်းစုကြည်ရဲ့ဦးတင်ဦးရဲ့လုပ်တဲ့အဲ့ဒီအစည်းအဝေးပဲပြတ်သွားတယ်အဲ့ဦးအောင်ကြီးလည်းပါတယ်ရန်ကုန်တက္ကသိုလ်ဆေးရုံကြီးရှေ့မှာရှိတယ်ဒီလမ်းမတော်ကဆေးတစ်ကျောင်းမှာလုပ်ကြတာဒါပြီးတော့လက်နက်ကင်ဒေါ်လာကြီးသွားမယ်လို့သူတို့ကထင်ကြတာဒါပေမဲ့အဲ့ဒီတဲကကျွန်တော်တို့ရဲ့နိုင်ငံရေးအသည့်တွေကကျမိုင်းစီကြီးများရဲ့ lobby များအောက်မှာကျွန်တော်တို့ရောမျောပါနေတာအတိုက်ကအစိုးရဖွဲ့လိုက်တာနဲ့လက်နက်ကင်ဒေါ်လာကြီးဖြစ်တော့မယ်ဆိုတဲ့အသည့်တရားနဲ့မလုပ်ရကြဘူးအဲ့ဒီကျမိုင်းစီကြီးများရဲ့ခွဲထားတဲ့ brain wash လုပ်ထားခြင်းကိုအများစုသောပြည်သူကကောအများစုသောနိုင်ငံရေးသမားများကကောလက်ခံနေရဒါပေမဲ့အဲ့လိုမလုပ်တော့ကိုတက်ကိုသူရံမရှာဘူးလားရှာတာပဲလေတချို့သောလူတွေဖမ်းလိုက်တယ်တချို့သောလူတွေရေကြီးအိုင်လို့ခေါ်တဲ့အဲ့ဒီချိန်ကထောက်လိုက်ရေးဒီစစ်ကြောရေးစခန်းတွေမှာအသက်တွေဆုံးရှုံးသွားတယ်တချို့သောလူတွေထောင်တွေမှာအသက်တွေဆုံးရှုံးတချို့သောလူတွေနှစ်ပေါင်းများစွာထောင်တွေကျသွားတယ်တချို့သောလူတွေ black list တွေပြစ်ကအမျိုးစုံပြစ်ခံရတယ်ဆုံးရှုံးတာပဲလေသူစနေကတရားဝင်သူတို့ကိုကလေးလို့ဖို့တဲ့အဖွဲ့ပေါ်လာမှာဆိုတော့သူတို့အဲ့ဒါမျိုးတွေနဲ့ခြောက်ထားပြီးလက်နက်ကန်ဒေါ်လာကြီးမကောင်းဘူးကျွန်တော်တို့ကရွေးလိုက်တဲ့ဂန်ဒီရဲ့ငင်းငယ်လမ်းစဉ်ကိုသူတို့ကသွားစေခြင်းလို့သူတို့ကဝါဒလွှင့်လာတာငါတို့ဒီငင်းချမ်းရေးကိုသွားမယ်အဲ့ဒါအာဏာရှင်များအကြိုက်အာဏာရှင်များလိုချင်တဲ့အဲ့ဒါ brain wash ပဲဘာဖြစ်လို့လဲအတိုက်ခံအစိုးရပေါ်လာရင်ခဏလိုဝန်ကြီးဌာနဖွဲ့လာရင်ကာကွယ်ဝန်ကြီးဌာနပေါ်လာတော့မှလေပေါ်လာရင်သူတို့နဲ့တန်းကြီးမဲ့အဖွဲ့တစ်ဖွဲ့ပေါ်လာမှာမလို့လားဘူးဒါကြောင့်သူတို့ဒီတခါတည်းကျွန်တော်တို့ကိုတင်းသက်တယ်လို့
နိုင်ငံရေးလုပ်တဲ့ဆိုတာငင်းငင်းကြီးပဲလိုရတာကန်ဒီရဲ့ငင်းငင်းလမ်းစိမ်ပဲသွားမှာအဲ့ဒီ brain work ကိုသူတို့ကရိုက်ထည့်တဲ့အခါမှာခဏတော့ဒီဘက်ကလူတွေကလည်းငကိုတည်းကမှအနစ်နာမခံခြင်းတောထဲမသွားခြင်းဒုက္ခမခံခြင်းတဲ့လူကဟုတ်တာပေါ့မှန်တာပေါ့ဟုတ်တာပေါ့မှန်တာပေါ့နဲ့သွားနေတယ်တကယ်အဲ့လူတွေလည်းမလုပ်ဘူးသူတို့အဲ့လိုပြောတာပြီးသူတို့ကိုယ်တိုင်တင်းသက်ထားပြီးမှအဲ့လူတွေအကုန်လုံးငါအောက်ကနေကောက်တင်ကောက်တူလိုက်ကောက်ပြီးအကုန်လုံးရှင်းမလိုက်တာဒါတော့မှမညာခဲ့ဘူးပြောချင်တာကကိုယ့်ရဲ့ရပိုင်ခွင့်ကိုကလိမ့်မလုပ်တာအခုပေါ်လာတဲ့ energy အစိုးရနဲ့ဒေါက်တာဇော်ဝေဆိုးတို့ကသူတို့ရဲ့ရပိုင်ခွင့်ကိုကလိမ့်လုပ်တာဒါကြောင့်နေ့တိုင်းနိုင်မယ်လို့လည်းပြောတယ်3လအတွင်းနိုင်တော့မယ်လို့လည်းပြောတယ်ပြည်သူတွေသူတို့တစ်ချိန်လုံးကလိမ့်လုပ်နေတာသူတို့မှလုတ်ပိုင်ခွင့်ရှိတယ်သူတို့မှရှိထားတဲ့ပြည်သူပေးထားတဲ့ mandate ကိုအရသုံးနေတာအတိတ်က NLD ကိုခဏမေ့ထားအတိတ်ကဟာဒီခဏဦးလက်ရှိနေထားမှာ NLD လောက်တာအမှန်ပဲသူတို့မှရှိတဲ့အခွင့်အရေးကို brain wash အလုံးမခံပဲသူတို့ရဲ့အခွင့်အရေးကိုသူတို့ brain wash အဲ့ဒါကိုလေကမ္ဘာလုံးမှာရောက်နေတဲ့တိုးတက်တဲ့မြန်မာနိုင်ငံသားများအားလုံးကလည်းထောက်ခံပြီးအားပေးတဲ့အခါမှာပြည်တွင်းမှာရှိတဲ့လူတွေကလည်းအားပေးနေအားတက်နေရတာဒါဖြစ်လေကိုယ်မှရှိတဲ့ကလင်းကိုကမ္ဘာလုံးမှာရောက်နေတဲ့နိုင်ငံသားများကကမ္ဘာနိုင်ငံတွေမှာလည်းသူတို့အမှန်တရားကိုကလင်းလုပ်နေတာတွေ့ထားပြီ brain wash လုပ်လို့မရတော့ဘူးပြီးတော့ brain wash လောက်ခံရတဲ့ကြုံပိုင်ရှင်ကြီးများရဲ့အုပ်ချုပ်မှုအောက်ကနေလေ10နှစ်အနှစ်20တချို့ဆိုအနှစ်40လောက်ရှိကင်းကွာသွားတဲ့ခါကျတော့ကြုံပိုင်ရှင်ကြီးများရဲ့ brain wash စကားတွေကသူတို့နားထဲမရောက်တော့ဘူးကဘာကြီးမှာအမှန်တကယ်ဖြစ်နေတဲ့ခဏကျွန်တော်ပြောသလိုကိုဗစ်ပိုးကိုဘလို့ကာကွယ်အသေးစိတ်လေးလာပြီးကာကွယ်စေးထုတ်တယ်လို့မျိုးထုတ်နေတာဒီလိုပဲအဲ့လိုသူတို့လည်းအဲ့လိုသိရှိသွားပြီပြည်တွင်းမှာခဏရှိတဲ့လူတွေကတော့အဲ့ခဏတော့ကြုံပိုင်ရှင်ကြီးများရဲ့ဥတပုံဒီပေါ့ဒီတပုံပဲခေါ်မှာပေါ့နော်တပုံအစိုးရနဲ့ဒီတရားမဝင်အစိုးရနဲ့တရားမဝင်ဝန်ထမ်းများကငကိုအတွေးခေါ်တိုင်းပဲဘာသူသေသနာပြုဖို့လည်းမရှိဘူးအခုအဲ့ဒီကျမကြီးဝန်ကြီးဌာနကအခုတာဝန်ယူရလူကဗဇက်ကပဲပြောနေတာ तू ဘာမှမသိဘူးဘာမှတူတွေကမလို့ तू လည်းမလုပ်ထားဘူးလုပ်ထားဖို့လည်းအားမပေးဘူးကိုဗစ်ပိုးပါရှိမှမသိဘူးသူများနိုင်ငံကဟာတွေသတင်းစာတွေဖတ်ပြီးရှောက်ပြောနေတာလုပ်ပိုင်ခွင့်မရှိဘူးဘာမှလည်းမသိဘူးလုပ်ဖို့လည်းမကြိုးစားဘူးအာဏာရှင်များအသက်ဆက်ဖို့ပဲသူတို့ကြိုးစားပေးနေတာဒါကြောင့်ဒေါက်တာဇော်ဝေဆိုးNUG အစိုးရတရားရရင်တော့မှန်တာတရားအပြည့်မှန်တာသူတို့မှရှိတဲ့လုတ်ပိုင်ခွင့်အမှန်တရားပြည်သူရဲ့အမှန်တရားကိုသူတို့ဒီနောက်ဆုံးသက်သက်ထိကြွေးကြော်မှာပဲနိုင်တယ်ပြောမှာပဲဘာလို့ကိုကအိမ်ရှင်လीကိုပိုင်တာကိုသူကလာလူတွေပြတိုက်ထားတာလीဒါကိုအိမ်လीကိုနိုင်ငံလीကိုအစိုးရလीတရားဝင်ရှိနေတဲ့တရားဝင်အစိုးရကိုတန်းရှိတယ်မင်းစင်းစားလက်မှတ်ထိုးစမ်းဆိုပြီးတော့မတရားလုပ်ယူရတာလေအဲ့ဒီတဲ့ကသူတို့ဒီတရားမဝင်ဖြစ်နေအဲ့ဒါကိုသူတို့ကငကိုတော့အချိုးပြိုးတယ်လာလို့မရတော့ပြည်သူပရိဝါလုပ်လို့မရဘူးအစိုးရဖွဲ့မှာအစိုးရဖွဲ့ကာကွယ်မှုပေါ်လာမှာမင်းတို့တော့ဒီနိုင်ငံမှာလက်နက်ကင်လို့ရှိရင်ငါတို့တရားဝင်အစိုးရဘာလို့လက်နက်ကင်ခွင့်မရှိရမလဲအဲ့တော့ငါတို့တရားဝင်အစိုးရလက်နက်ကင်ခွင့်ရှိတဲ့ကိုချင်းမီကိုဘာမှဒုထုတ်ထားခဲ့စရာမရှိဘူးအဲ့ဒါငါတို့ရဲ့သူရဲ့ကောင်းပဲမင်းတို့တော့ရဲဘော်မသေးသေးတော့ငါကိုချင်းမီဆိုရင်ဟိုနိဗ္ဗာန်ကိုသုံးတက်ခွန်ရောက်မှာဥပမာပြောတာမဆုံးသေးပါဘူးနော်ဥပမာပြောတာနော်ဥပမာမြင့်မြတ်တာကိုကျွန်တော်ပြောချင်တာမြင့်မြတ်တာကိုပြောချင်တာကငါတို့ရဲ့သူရဲ့ကောင်းမယ်ငါတို့တရားဝင်တတ်မတော်ရဲ့တတ်မှုပဲအဲ့ဘာဖြစ်လဲမင်းတို့ဒီငါတို့တက်မှုတွေကိုကြောက်လို့ရတယ်မင်းတို့ကြိုင်ငါတို့မလုပ်ဘူးဘာဖြစ်လို့လဲငါတို့ကလူသားချင်းစာနာတဲ့အသည့်တရားရှိတာကိုဒါကိုဆိုလို့ချင်တာနိုင်ငံကစီမင်းစည်းကမ်းတွေရှိပြီးသားပြောချင်တာကကိုသူတို့တွင်းနေကြတာအဲ့တော့ NUG အစိုးရသည်သူမှန်ကန်တဲ့လမ်းကြောင်းနဲ့သူ့ကိုသူကလေးလုပ်တယ်ဒါကြောင့်သူ fundraising တွေလုပ်တယ်တကမ္ဘာလုံးကလည်းအားပေးတယ်လူတိုင်းအားပေးတယ်အခုလေမျိုးဥထီတွေရောင်းတယ်အောင်မြင်နေတယ်အခုလည်းမကြခင်မှာဒီရမွေလျှောက်ပေးတွေလက်မှတ်တွေဝယ်ကြအောင်ပါပဲတူရင်းလည်းကောင်းပဲငွေတိုက်စာချုပ်တွေဝယ်ကြအောင်ပါပဲကျွန်တော်တို့တရားဝင်ကိုအဲ့ဒီတရားဝင်ကိုကဘာကလည်းပြောနေပြီဒီနေ့ဆိုရင်ရွေးကောက်ပွဲနှစ်ပတ်လည်ဖြစ်တဲ့အတွက်အမေရိကန်နိုင်ငံရေးဝန်ကြီးဌာနကလည်းစာထုတ်တယ်အဲ့ဒါရန်ကုန်မှာရှိတဲ့အမေရိကန်တန်ယုံကစာထုတ်ထားပြီးသားပြောချင်တာကမြန်မာနိုင်ငံဒီမိုးစီပြန်ပေးရမယ်ရရမယ်ဖန်စီတာတဲ့အကြမ်းဖက်တာတွေဖန်စီတာလူအကုန်ပြန်လှုပ်ရမယ်အခုကျော်ပိုင်ရှင်ကြီးများအကြမ်းဖက်တာတွေအားလုံးရပ်တန့်ရမယ်ဒါပဲသူတို့ဒါပဲဒီ stand point တွေသူတို့ရပ်တည်နေမှာပဲဘာဖြစ်လို့လဲတရားဝင်ဆိုရလေပြည်သူကပေးထားတာ
အဲ့တရားဝင်အစိုးရအောက်မှာရှိတဲ့ PDF တွေပြောချင်တာက NUG အစိုးရရဲ့အောက်မှာတရားဝင်သွားနေတာအဲ့ဒီမှာ ADF တွေပေါ်နေပြီပြောချင်တာကအဲ့တော့ကျွန်တော်တို့ဒီအရာရာကိုတရားဝင်နေတာတော့ဘယ်သူကပဲ lobby ပဲလာလို့စစ်တပ်နဲ့ပဲ lobby လာလို့ဘယ်သူနဲ့ပဲ lobby လာလို့ပြောချင်တာကလက်နဲ့ရှိတဲ့လူကိုလာပြီးဒူးထောက်တာလက်နဲ့ရှိတဲ့လူနဲ့လာပြီးစကားပြောတာအဲ့ဒီရဲ့မတ်သက်ဒီ1990နဲ့2018မှာတော့အောင်မြင်မယ်2021 new dollar ရမှာမအောင်မြင်တော့ဘူးလက်နဲ့ရှိတဲ့လူနဲ့လက်ရှိတရားဝင်ရှိနေတဲ့ NUG ကိုလာပြီးဒူးထောက်အောင်ပါ NUG ကိုလာပြီးဆွနေရမှာ NUG ကနေလာဒူးထောက်ချင်းဒီပြည်သူကိုလာဒူးအောင်ဒါမြန်မာနိုင်ငံမြန်မာပြည်သူမြန်မာအများစုကထောက်ခံထားတဲ့မြန်မာအများစုတွားကျင်တဲ့ဒီမိုကရေစီစနစ်မြန်မာအများစုကညှင်းပယ်ထားသောအာဏာရှင်သဘုံများနဲ့ဓမြများအဲ့တော့မြန်မာအများစုကညှင်းပယ်တဲ့ဓမြများကိုလာပြီးတော့ဒူးထောက်ချင်း1990အချိုးမျိုးနဲ့ Richardson ကလာလှုပ်ချင်းဒီမြန်မာပြည်သူများကိုတက်စော်ကားခြင်းပဲမြန်မာຫນွေဦးတော်လန်ရေးကို decredit ဖြစ်အောင်လုပ်ခြင်းပဲပြောချင်တာကသူဒီဂျာဝင်စစ်ဆက်ဆွေးနွေးပေးခြင်းနဲ့ဆိုရင် NUG အစိုးရကိုအရင်ခွင့်ပြုချက်တောင်းပါမှာ NUG အစိုးရရဲ့တရားဝင်ဆွေးနွေးပြီးမှငါတို့ဒီလိုခုဘက်ကိုတလုပ်ပေးမယ်မတို့သဘောတူလားဆိုတော့သဘောတူချက်ရပြီးမှသွားမှာ NUG အစိုးရကိုမထီမဲ့မြင်လုပ်ပြီးကျုံပိုင်ရှင်ကြီးများကိုဒူးသက်ထောက်ပြီးကျုံပိုင်ရှင်ကြီးများရဲ့သူ့ရဲ့ Richardson Center ဆိုတဲ့ကိုဂျိုးအတွက် lobby လာလှုပ်ချင်းသည်မြန်မာပြည်သူများကိုစော်ကားပြီးမြန်မာနိုင်ငံကိုတက်စော်ကားပြီးမြန်မာနိုင်ငံကြီးကိုဒါရိုက်ဝင်ရောက်ဆွဲဖက်နေတာပဲအိမ်မဆာ Richardson ကဒါကျွန်တော်ဒီလိုပဲပြောမှာရှင်းလေးပါလူသားချင်းစာနာမှုအကူအညီကိုပေးခြင်းနဲ့ဆိုရင် NUG အစိုးရကိုအရင်ဆွေးနွေးရမယ်ဆွေးနွေးပြီး NUG အစိုးရနဲ့တစ်ဆင့်မှသူ့ကိုတွားခိုင်းမှာသူ့ကိုပွဲစားလုပ်ခိုင်းမှာသူ့ဟောသွားမှာသူ့သဘောနဲ့သူလာပြီးပွဲစားလုပ်လို့မရဘူးသူ့မှာဘာမှ authority မရှိဘာနိုင်ငံသမားမှအသိမဟုတ်ဘူးသူအမေရိကန်နိုင်ငံမှာအထက်လွှတ်တော်အမတ်ပဲဖြစ်ဖြစ်ပြည်နယ်အုပ်ချုပ်ရေးမှူးပဲဖြစ်ဖြစ်ကုလသမဂ္ဂတာမတ်ပဲဖြစ်ခဲ့အဲ့ဒါအတိတ်ကလက်ရှိဒီသူဒီတာမန်ရက်သားဒီမြန်မာနိုင်ငံကြီးကိုလာရောက်ဝင်ရောက်ဆွဲဖက်ဖို့ဘာမှမကြိုးစားနဲ့ဆိုလိုချင်တာကသူရဲ့ဂုဏ်တွေဓာတ်တွေနဲ့ကျွန်တော်တို့ NUG အစိုးရကိုလာပြီးသူဘာတော့ကျွန်တော်တို့ဒီတရားဝင်အစိုးရသူ့နိုင်ငံမှာရှိတဲ့နိုင်ငံသားရေးဝန်ကြီးဌာနကကိုလက်ခံပြီးစကားပြောနေတာသူလုပ်ခဲ့တဲ့ကုလသမဂ္ဂကိုလက်ခံနေတာ UK နိုင်ငံကလက်ခံနေတာဥရောပပါလီမန်လက်ခံတာပြည်သစ်လွှတ်တော်ကလက်ခံတာတောင်ကိုရီးယားနိုင်ငံလက်ခံတာအဲ့တော့သူ့လိုနိုင်ငံရေးဥသမားတယောက်ကခဏတော့ lobby လုပ်ပြီးတော့ကိုဂျိုးအတွက်ရှာနေတဲ့နိုင်ငံရေးသမားလို့ပဲပြောရမလို့တော့ဖြစ်နေပြီအဲ့ဒါလေဒီမိုစီနိုင်ငံတွေမှာတကယ်ရှိနေတဲ့ UK နိုင်ငံမှာတကယ်အဲ့ဒီကိုဂျိုးရှော့ထားတဲ့လွှတ်တော်အမတ်ကြီးတွေ့ထားတဲ့တူမှာအရေးယူမှုတွေဖြစ်နေပြီညင်းကုန်ပြီပြောချင်တာကနိုင်ငံရေးသမားဖြစ်တိုင်းလွှတ်တော်အမတ်တွေဖြစ်ခဲ့မှုတိုင်းသူ့မှာကိုဂျိုးရှိမရှိဆိုတာသူ့နိုင်ငံရဲ့သမိုင်းကြောင်းကိုလေ့လာဖို့လိုအပ်သေးတယ်ပြောချင်တာကမြန်မာနိုင်ငံရေးကိုကူညီခြင်းနဲ့ဆိုရင် NUG အစိုးရစီအရင်ဆုံးလာတွေ့ရမယ် NUG အစိုးရစီမှာလာပြီးအရင်ဒူးထောက်ပါမှာပြောချင်တာကကူညီခြင်းလာပြီးတွေ့ရမယ် NUG အစိုးရကခွင့်ပြုချက်ရပြီးမှသာလင်ဥပ္ပကိုသွားမှာပြောချင်တာက lobby လုပ်တယ်ဆိုတာလေ lobby လုပ်တယ်ဆိုတာလေကြည့်ကြလို့ပေါ့မှန်ပါတယ်သူဒီစေတနာမှန်နေဆိုရင်ဆိုလိုချင်တာက NUG အစိုးရကိုလာတွေ့ရမှာထိုနည်းလည်းကောင်းမယ်အာဆီယံစေတနာမှန်နေဆိုရင် NUG အစိုးရကိုတွေ့ရမှာပြောချင်တာကမြန်မာနိုင်ငံကတရားဝင်ပြည်သူတွေနဲ့တရားဝင်လာတော့မယ်အစိုးရပဲအဲ့ဒီအောက်မှာရှိနေတဲ့ PDF များသည်တရားဝင်ရဲဘော်တွေပဲဒါပေမဲ့ NUG အစိုးရအောက်ရဲ့ chain of command control အောက်မှာရှိရမှာဘာဖြစ်လို့လဲတရားဝင်အစိုးရအောက်မှာရှိတဲ့တရားဝင်တပ်မတော်သားများသည်တရားဝင်တပ်မတော်သားဒါပေမဲ့အဲ့ဒီတို့ဒီလေခဏတော့စစ်ရေးကုတ်တော် contact ဆိုတဲ့စစ်ရေး view ဟာများလိုက်နိုင်ရမယ်ကျင့်သုံးများနဲ့အထူးပဲသွားမှာတရားဝင်တပ်မတော်သားများဟာမြန်မာနိုင်ငံရဲ့တရားဝင်တပ်မတော်သားများဖြစ်တဲ့ PDF တွေဟာ NUG အစိုးရကဝင်းထလာအောက်မှာရှိတဲ့တပ်မတော်သားများသည်တပ်မတော်သားများဖြစ်တဲ့အတွက်လက်နက်ကင်များဖြစ်တဲ့အတွက်ပြည်သူကိုကာကွယ်ပေးရမှာပြည်သူအသက်အိုးအိမ်စီးစိမ်ကိုကာကွယ်ပေးရမှာအသက်အိုးအိမ်စီးစိမ်ကိုကာကွယ်ပေးပြီးတဲ့နေရာမှာတရားဥပဒေအရာပဲဖြစ်ရမှာအဲ့ဒီတရားဥပဒေဆိုတာလေကျွန်တော်တို့မျှတတဲ့ကမ္ဘာတရားစီရင်စနစ်များအရာပဲပြည်သူအသက်အိုးအိမ်စီးစိမ်ကိုအပြည့်အဝကာကွယ်ပေးရမယ်ကုတ်တော်ကွန်တက်များကိုလေ့လာရမှာ
ဒီစနစ်နဲ့သွားမယ်ဆိုရင်ကျွန်တော်တို့အနိုင်ကိုရမှာနိုင်လဲနိုင်နေပြီဘာလို့နိုင်နေတာလဲတရားဝင်အစိုးရကိုဒါကြောင့်ကာကွယ်ရေးဝန်ကြီးဌာနဒီတရားဝင်NUG အစိုးရရှိနေသူကြီးကျွန်တော်တို့ NUG အစိုးရဒီကလေးလုံနေသူကြီး NUG အစိုးရဒီအင်အားတောက်နေသူကြီး NUG အစိုးရဒီမြန်မာနိုင်ငံမှာပြည်သူများကအပြည့်အဝမဲပေးထားသူကြီးထောက်ခံထားသူကြီးတို့ဒီယာယီပဲရမှာအဲ့ဒါလေးကိုကျွန်တော်မိမောင်းထုတ်ပြလိုက်ရရင်အရေးတော့ဘုံနိုင်ကိုနိုင်ရပြီနိုင်လဲနိုင်နေပြီအားလုံးမင်္ဂလာပါ